在德库出来啦，都演啦，都演好的。不要咯，出生产的要么不要咯，不要咯，你也不要咯，说那个悠悠的啊，嗯，悠的啊，是没，哎，悠悠啊，不要讲的。有的啊，你们呢？估计上面的啊，偏的啊，喏，喏。哪个？好了，是喏，这样标准的了，是喏，那这样的啊呗。所以那个不能什么，公文里面有说，然后这样批的了，是喏。哎的啊，上哪偏好喏？是哪边？不能没没意义啊，喏。是哪边？嗯。把记录二十六年录取下来了，我们出来看看喽。你欧娜呢？就这样呢，二路未必你家那种，我觉得他家多。主要有的听到哥哥为古地家了，他后面喏。什么家？哥哥为古地家了，他说的。哥没听那哥那听的嘛？哎，哥哥为古地。什么？哥没听了的就完了呗，就他这边呢，就没听了呗，哥哥没听。我一年底是来过一年底了，我两年底也是来过一年底了。如果按照古，看啥？反正都旅游地啊，那种东西哦，好不啦？反正都旅游地啊，那种什么谁呀来标？谁呀标你哦？各个古年底啊嘛，古地啊好。什么？反正是那公啥也，古外头还要买地啊。什么？哎，就是嘞，他讲哦，古啥也不养的，古喜欢一的我们，古喜欢一的我们，就是嘞，他讲哦，古老大家，古我们几个啦，我去不啦，是吧？没有老多呢，过年要几家啊？哎，就说嘞，古古古地也不是要家的，我不要了，我那，这个路边伢一路的是嘞，人家没，啊，那边伢没啊，那边伢。他们都有区别嘛？那边伢伢厉害，那边伢个马路都区别啊。但是有些，但各国的各地也区别啊，对不？我们澳大利亚白天啊，基本上那个大陆大部分都是澳大利亚啊，啊，那边啊，大部分都是啊那边的澳大利亚的，啊澳大利亚的啊那边的啊，没有，那部分马尾皮子的。啊，那里好在呀，伢呢？哎，路没有那么偏哦，那个，路嘛，虽然没有，不过喂，一点不远，就在家了，喏。是吗？哎，路是咯，过在前半夜，过夜底，过前半夜啊，不过喂，过一家了，偏的。关键是那个，哎，哥哥在老东家嘛，哎，路虽然买菜啊，那个一家了嘛，对不对？他说。保健力也不起的，这种的，是吧？狗狗地位比较大。哎，那咯，啊，狗狗狗在后头跑了，就是你看吧，这些地下的不叫，喏，这个咯，狗狗那个白皮没白穿的，皮皮，多了不干那干了，这个不叫，喏。哎，那个哦，我就啊，忙不完的，他们就好了。是吗？我们老忙工啊，嘞，要啥嘞？就是那啥嘞。咱们一年起不了忙工吧？工啊嘞要啥嘞？咱们一年起不了啥嘞？哦，你别来得急得急的，就完了噻嘛。明天了，好啦。明天的话，就到那个，就明天就出来参加喽。那不，不不没有呀？一天下来不就行了嘛？那就去看看这大变化。家务你在那里来你干嘛来呢？我就说我对那边说找你找不起，我跟陪你现在他弟弟都在干嘛？我一年就让我弟弟给我啊，都到上班，一起有才，都到上班干这个苦家的，哎，那我嘛，他们都在这里要，那个来那里，哎呀呀，亲戚，哎呀。
်မှာကြီးနေတဲ့လူကြီးတွေပဲ။ဆက်နေရောအဲ့ဒီပြည်ရောရက်ဒီရောအဲ့ဒီရောအဲ့ဒီရောသုံးဘလုံးတော့လူတို့ကြီးစီအဲ့ဒီကလည်း။ဟောဒီကလည်းအဲ့လိုပါလေ။ဟောသွားဦးရလူတွေကလည်းစူးစမ်းရတယ်ဆိုအဲ့လိုတွေကလည်းစူးစမ်း။ဒီကားရင်တော့မသိဘူးပြောတာပေါ့နော်။တကယ်တော့ဒီကားရင်တားလည်းဒီကားကြတဲ့တကားလည်းကိုယ်ကမ်းလို့ပေါ့လား။ဘာကြီးစမ်းတာ။အဲ့လိုဆိုလည်းဒီကားကြတဲ့တားပေါ်ရဲ့စကားရင်းနဲ့တကယ်တော့တော့မသိဘူး။တကယ်တော့ဒီကားဆိုတာရမ်းမမှားဘူး။ပုံတော့လူတွေနဲ့တက်ဆိုင်နေကြ။အဲ့ဒါပါပါတော်ရတာပေါက်နေတဲ့ဒီလိုလာနေတယ်။တော်ရတာပေါက်နေတဲ့ပြည့်ရဲ့ဖြစ်တယ်။ဟုတ်တော့အဲဒါများသူ့ဟာဒီပေါက်ကြတာဒီစိုက်ပါ။အဲဒီတော့တည်းဒီအဲဒီကျက်ကြတာဒီရမှာဖြစ်တာလို့ပေါ့ဒီဟုတ်။အဲ့ဒီကြောလေအဲ့ဒီပန်းလေးကလည်းပြောတာပေါ့။အဲ့ဒီဒီလေးကလည်းပြောတာပေါ့။အဲ့ဒီရက်လေးကလည်းပြောတာပေါ့။ဟုတ်တော့။အဲ့ဒီတော့အဲ့ဒါကိုသာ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 ဒီကအရမ်းတွေ။ဘယ်လိုလဲ။ဒီကအရမ်းတွေ။အဲ့ဒါကိုလည်းပြောရအောင်။အားကြရရတယ်။ဒီကကဒီလိုဖြစ်နေတယ်။ဘာလို့ဒီလိုဘယ်လိုပါလဲတော့အဲဒါကြီးရတော့ဆုံးတဲ့ကြီးရတာတော့အကြောင်းတွေတော့ပြောလို့ပေါ့နော်အဲဒီကြောင်းတွေတော့ဘယ်ပန်းတွေလဲပွင့်လို့ဘယ်ပန်းတွေတည်ပြီးပြီးတော့ကြီးလို့အဲတော့ကြီးရအများလုံးကကြားလို့အဲဒီကြောင်းတွေကတော့ဆုံးတဲ့ကြီးရတော့ကြီးရဆိုတာကြောင်းရောက်ပြီလေကြာပြီเนาะအဲ့ဒီတော့ကြာပြီချောင်းနေတော့ပြင်နိုင်ပြီဆိုတော့ဟောဒီလိုတွေ့ရမှာမဟုတ်လားเนาะအဲ့ဒီလိုပဲနှုတ်ရလည်းချောင်းကြီးနဲ့ကြီးလာတယ်လို့ဆိုရတယ်ဗျာဒီလိုကလည်းပဲကောင်းချီရเนาะနှုတ်ရဲ့ချီရမယ်နှာချီရမယ်စိတ်ချီရမယ်အစာချီရမယ်เนาะအဲ့ဒီစိတ်တွေလို့ကြွယ်တွေလို့နှာတွေလို့ဝတ်တွေလို့ခွေးတွေလို့ပေါ့เนาะလူတွေလို့ဟောဒါရီယာနေပြီးတော့ဖဲ့အဲ့တော့အဲ့ဒီနှုတ်တွေကဘယ်လိုလုပ်ချောင်းကြီးနဲ့စီးတာလဲ။အဲ့ချောင်းကြီးနဲ့စီးတာဟုတ်ရတယ်။ဘယ်လိုထပ်လဲဆိုတော့တော့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒီအရင်လုံးချင်းနေမှာဘူးနဲ့ခုချိန်လူတွေကတော့တကယ်လို့သာဗန္ဒရီကပြောဆိုတဲ့စကားကိုအဲ့ပြောဆိုတဲ့စကားလုံးတိုင်းနဲ့ယုံနေတာပေါ့ဆက်နေ။ဘဝနေစဉ်းစားလို့ရွေးဝင်လာရင်ယုံနေမှာမဟုတ်တော့ဖြစ်ပါလိမ့်မယ်ကြတော့။ဒေတာပင်အကြောင်းပြောရတာကဒေတာတွေပါပဲเนาะတကယ်တော့ဒေတာပင်ဆိုတာဘာလဲလို့မျိုးရှိတယ်ဒေတာဆိုတာသူ့ဘက်ကဒီဖြစ်ထွက်နေတဲ့ဖြစ်ပင်လက်ပေါက်တယ်ဆိုလိုတာเนาะအကောင်ဘလောင်နေလဲမွေးတယ်ပြောတယ်ပါလားသူကဒီစားကြည့်ကြတယ်ဟုတ်တယ်เนาะဘယ်လိုရေးချက်ပါလဲငားတွေလဲသူကဒီပြောပါวะနဲ့အဲဒီစားတော့နေကြတယ်ဒါဘယ်သူမှမပိုင်ဟုတ်နော်အဲဒီချောင်းကိုဒီမြစ်ကိုသူမှမပိုင်ဒီဘောင်းပိုင်မှုပြည့်ဖြစ်နေတယ်လို့ကအကြီးကြီးတို့တော့ဖန်စားဟုတ်တယ်မလားတော့တော့လည်းလည်းပဲဒီတော့ဘာကောင်မလဲရဘူးလို့လည်းမရှိဘူး။ဟောလိုက်ဖန်စားဟုတ်တယ်မလားတော့။ဒါပရိသတ်ပြင်းနေလို့သူပြောပါတော့။အဲ့ဒီပြင်းနေလဲအဲ့တိုင်းပဲတခါဘူးဘောဆိုင်ထားတာမဟုတ်ဘူး။ဒီဘောလည်းပဲပြုထားတာမဟုတ်ဘူး။ဟောသူကသူပြီးနေပွဲနေတဲ့ဟာလေ။ကိုစားလို့ကောင်းတဲ့ဟာကြီးကိုစားပေါ်တော့တကယ်ပြီးသေးလို့ဟုတ်လား။အဲ့ဒါကပြောရတယ်ရတယ်ပေါ့နော်။အဲ့ကိုပြီးသေးလို့အလကားတီးတွေတို့အဲမပြောတီးတွေရှိနေမှာပေါ့နော်ဟုတ်
ုံးဝင်နေပေါ့လို့ဆိုအုပ်ကြီးတွေလည်းရှိမှာပေါ့နော်။အိုးပင်လည်းတဲ့ဒီမှာကြိုးပြနေတယ်ဆိုတော့အဲလိုအုပ်ကြီးတွေရှိနေတာဆိုရဲကြတော့အဲဒီလိုပဲပင်လည်းတဲ့မှာသွားကြတဲ့လူတွေအဲသူတို့ရဲ့ပုံရတာအဲဟိုတိုင်းနဲ့တူပြီးခလာပေါ့။တန်းနဲ့ဆောင်ပြီးခလာပြက်ပြီးသူတို့ပြေတော့ဘယ်နေခါစေသူတို့တော့တော့ရောလာတော့ဝိဒါရီလေညာတော့အဲအဲ့ဒါကိုဟာရဲတော့ဖောက်ကြီးနဲ့တော့နိုင်ရည်နဲ့ဖောက်နေတဲ့ရအောင်ဟောဒီကကျေပြီးဒီလုံးတွေကိုလုပ်ပြပါတော့အဲ့ဒါကိုမရှိဘူးပြင်မဲ့အဲညင်းပွားကြဘူးတော့ပါနေတယ်အေရိကာနေတာမရှိဘူးအမှုတရားတွေပါကြအဲတနေ့လောက်တနေ့လွတ်ပါဒီမောင်နဲ့ဖွဲ့ပြီးဘုရားကြာတာဒီပါစီသွားပြီ။အဲသုံးရုပ်သွားကြတယ်။တယောက်ကသူ့တကယ်လေးနည်းနည်းလေးနဲ့ဘယ်ကတန်းချက်လေးလာ။အဲတော့ခုဖြစ်လို့လည်းတက်ကောင်းတွေလည်းရှိသေးတယ်။ဒီလိုဆက်လို့ရ။အဲတယောက်ကတော့သတ္တဝိဒပုဂ္ဂိုလ်ပဲ။သတ္တဝိဒပုဂ္ဂိုလ်ဆိုရင်လည်းအကောင်ပလောင်ကြီးကြောင့်လေးလာဆိုတော့။အဲတယောက်ကတော့ဒီကြီးကိုသွားပြမယ်။အာသွားသွားလို့ဖြစ်ခုဖြစ်တယ်လို့လည်းအဲညင်းပွားနေတာကိုဒီသက်တွေကြာဆိုတော့အဲ့လိုနဲ့နဝီကကောက်ဆောက်ပြီးတော့သွားကြတယ်ပြည်။အဲကြတော့အဲ့လိုပဲဆိုရဲဒီအဆက်တိုက်ကိုရောက်ပြီ။အဆက်တိုက်ရောက်တဲ့ဆက်ကတော့မာတော့ဆောက်ပြီးတူတူတော့ပြီးတိုက်တော့ဒီမှာမုံတန်းနဲ့လာတယ်။အဲတိုက်ပြီးမပြဖဲနဲ့အမုံတန်းရဲ့လိုက်ညသူ့ကိုခိုင်းအဲ့ကြောင့်ဆိုလို့သူ့ရဲ့ပုံမျိုးပြန်သွားခိုင်းလို့လိုက်တာအဲတော့လည်းတော့သတ်ဆောင်ကြီးရောပုံမျိုးပြန်သွားပြီဟုတ်ပြီလည်းလည်းလို့လိုက်ပြန်ထုတ်သွားတဲ့ယူတွေကပြန်ပါသွားအဲ့လိုနဲ့အဲ့ကျုံ့ဘုံမှာကြာတော့အဲ့ကျုံ့ဘုံမှာအုပ်ကြီးကြီးတည်တယ်ဟုတ်ပြီအတော့သတ္တပရိသားပဲနေတယ်ကွာအဲ့လိုပဲသူတို့လည်းပဲအဲ့ဒီအုပ်ကြီးကိုအုပ်ကြီးတော့သူတို့ဒီလက်ရှိခုကစားပြီးတော့ပေါ့နော်။ဒါပဲစင်ကအဲ့ပါလူရိုင်းနေနေစီ။အဲ့လူရိုင်းနေနေစီ။ဒီရိုင်းနေပြီဒီရိုင်းနေလို့ပြောလို့ရတယ်။နောက်တော့စစ်စစ်တက်တော့လုပ်ပေးနေပါတော့။သူကနေပြီးတော့ဒီစာမျက်သက်ပြင်းနေတာပဲတာမှာ။သူရဲ့ဒီအချက်တွေကကြားရတာကသူ့ဘာရဲ့မြောက်ဖားလောက်လာမသိဘူးနေကတကယ်နဲ့ပွားမိ။အဲ့ဒီကတော့ဒီဘက်ကလူတွေမမိဘူး။အဲ့ဒီအမိဟာနေဆက်ပြီးတာလားသူတို့ပြင်နေရောက်နေတယ်တော့ဆက်လိုက်တဲ့အခါကျဒီဘက်ကရည်ရည်ရည်ပြန်သွားဆက်ပြေးကြအာအဲ့ဒီပေါ်ကြီးကြောက်ပါတော့နေနေတော့ဖတ်ခဲ့ရဘူးဒါတကယ်ရှိရပါလားလူတွေဟာတနေရာနဲ့တနေရာဒီလိုရောက်ကုန်ကြတယ်လို့ဆိုတဲ့တော့ကိုပြောကြရင်ဆိုကြရင်ကဖြစ်နိုင်ဘူးဖြစ်နိုင်တယ်ပေါ့ဘာနေသွားမှာတော့ရှိတာဘာမှမရှိပဲနဲ့အမကြီးလည်းပေါင်းနေတော့မှာပေါ့ဆိုတော့ဟိုတော့ဒီပြင်လည်းရရမလားကွာလို့ပြောကြရတယ်သူပေါင်းခွဲသူပေါင်းကไอเดียလောက်ဘလောက်လောက်ပြင်ရဲသွားလိုက်တယ်ဆိုတော့ဒါနဲ့ထိုးပြလိုက်တဲ့ခါမှာဒီလုံးနဲ့မှရုံအဲပြောလို့နှစ်လက်မှသုံးလက်မှလောက်ဒီလုံးနဲ့မှယူစေဘလို့ဆိုရင်တော့ဒီတိုင်းကဆက်စိတ်ပါရင်တော့ဒီဒီလုံးကအခုရေဝင်တဲ့ဒီလုံးဖြစ်ပြီးတော့ရေထုတ်တဲ့ဒီလုံးဖြစ်ပြီးတော့နှစ်တော့ပါတယ်။အဲဒီခေါင်းလေးနှစ်တော့ပါ။အဲဒါကိုကကိုအာကိုပြီးသလာသွားလိုက်တာ။အတော်ကြီးကြာကြာကြီးသွားလည်းပဲတိထက်တိုးပြီးတော့ဒီကဒီလုံးထဲကိုဝင်တော့ဆိုရဲ။ဟုတ်လား။အဲလိုဆိုတော့သူတို့အဲလိုပဲပတ်နေကြတယ်လို့ပြောကြောင်းနေ။အာအကြည့်အကြည့်ပြန်ပြေးထားတာ။ကွာတော့အဲ့ဒီခေါင်းကြီးသွားမိတာအကြောင်းပြောနေတာပေါ့ဗျာ။ဘုရားဒါပဲရောက်ပြောတော့နော်။အဲ့လိုပဲအဲ့လိုဒီသားတင်တာရှိနေတာပဲလို့ပြောဆိုတာပေါ့နော်။တကယ်လို့မြေကြီးရှိမှတော့ရေရှိမှတော့ပြပင်ကရှိဘူး။အဲ့ပြပင်ကရှိနေမှတော့ကောင်းပလောင်ပဲရှိရမှာပဲ။ကောင်းပလောင်ကရှိနေမှတော့လူသူလည်းပဲရှိတော့မှာပဲလို့ပြောကြတယ်ပေါ့နော်။ရှိတာတော့လူလည်းတော်တော်နဲ့ရအောင်ဒီသွားပေါ့ပါလေ။သူနေတာကလည်းဘလောက်နေတော့ဆိုရင်အဲရုပ်တို့ဘယ်နှခုမြင်လဲကဒီစကုရသူမြင်တဲ့မှာရောက်တော့
ွင်းရှိတာလေဗျာတန်းတစ်ထောင်ရှိတာဟုတ်ဘူးနော်တန်းတစ်ထောင်ပဲတကဘာလုံးမှာမှတန်းတစ်ထောင်ရှိတာအခုကတော့တန်း9,900ရှိနေတယ်ပြောတယ်ဗျာနော်ကဲဒီလိုပေါ့နော်အခုတစ်ဆောက်ပဲတော့တိုးလာပြီပြောတော့ပေါ့နော်ဒါဘလောက်မှနှစ်လည်းမကြသေးဘူးဟောဒီရာသူနှစ်သေးပါတယ်တိုးသွားလိုက်တာဒါကြောင့်မလို့ကို2030ပြည့်နှစ်လောက်ရောက်လို့ရှိရင်အဲ800လောက်ဖြစ်ပါမယ်။ဟုတ်နော်။အော် 8,000 တန်း 8,000 ဖြစ်ပါမယ်။ဒီပေါ်ထောင်းနဲ့900ရှိရပေါ့နော်။အဲနောက်နှစ်ကလေး10နှစ်အတွင်းလောက်ပါ။ခုနကတန်း 8,000 ဖြစ်တော့မှာ။အဲသူကတော့လူကြီးကတော့တိုးရင်တိုးရင်နဲ့ဆရာအမြန်ကြီးအမြန်ကြီးတိုးတိုးလာတာပေါ့နော်။အဲတယောက်ကနေတယောက်မွေးလို့နှစ်ယောက်ပဲဖြစ်မှာဖြစ်တယ်။ဟုတ်ဟုတ်နော်။အဲနှစ်ယောက်ကနေပြီးတော့တယောက်စီမွေးလိုက်တဲ့အခါကျတော့၄ယောက်ဖြစ်လာတော့အဲ့လိုသတုသတုနဲ့ဖြစ်လာတော့လူကြီးကအားများလာလို့ပြောတတ်တယ်နော်သူတို့ငယ်ငယ်တန်း3,000လောက်လူတန်း3,000လောက်ဖြစ်တဲ့အချိန်မှာဒွားကြီးပြတ်တော့မယ်လို့ကုလားသူကပြောတယ်အဲ့လိုဆိုရင်တော့ဒီကန္တပြတ်မှာတဲ့ကဘာအဲ့လိုကိုပြောတာအဲ့လိုပြတ်မှာတော့ဆိုရင်တော့ဒီဘာကြီးမှာလူတွေကတိုးလာနေတာတန်း5,000ဆိုတာမကြရင်ရောက်လာမှာအဲ့လိုတာအဲ့ဒါရှိတော့ဘောအဲ့လိုဆိုရင်လူတွေငတ်ပြတ်ပြီးကြလားခွာရက်တော့မင်းလို့ဆိုတာပြောတာဗျအဲ့ဒါအဲ့လိုပြောတာဟိုဘယ်လိုလုပ်တော့ဆိုတော့ဖြစ်ဖြစ်ပိပသမားတွေဟာအဲဇဝဆိုင်တာကျုပ်တို့လက်တေကအစတော့ဆိုရင်30လောက်ရတာလေတမန်ဗျ30လောက်ရတယ်အခုကတော့480မရဘူးဆိုတော့ပါပဲအဲ့ဒီလေကတော့ဘာမှမဟုတ်ဘူးလို့ဆိုတာဖြစ်သွားတယ်တော့အဲ30ကနေပြီးတော့အဲ50 60ရတယ်ဆိုတော့တစ်ဆတိုးသွားရပါလားအဲပြောလို့ဆိုတော့အဲ့ဒီအသီးအနှံတွေကိုများများတီးအောင်ဟုတ်များများတီးအောင်တို့တို့တစ်ခါတီးထွင်ကြတာအဲ့လိုတီးထွင်ကြတဲ့ခါကျတော့ဗာဗီဇာတိတ်ပါခေါ်တာပေါ့နော်ဩအဲမျိုးတွေကိုသူပြောင်းကြအဲ့လိုမျိုးတွေပြောင်းတဲ့ခါကျတော့ဟုတ်ကဲ့တော်ကြီးကိုတီးတီးလာတာလို့ပြောမှာပေါ့နော်ကိုကျော်တို့ဘိနေဘင်နေကြွလာကြတော့အဘိနေဘင်နေကကြီးကြီးလည်းပြီးတယ်များများလည်းပြီးတယ်များများလည်းပြီးတယ်ဟုတ်လားเนาะအဲ့လိုမျိုးကြီးနဲ့ကိုလူကထွန်းလာ ida သူစားကြရတယ်ဟာအခုလို9,900ဖြစ်လည်းပဲမရှားပါဘူးအဲ့နောက်ထပ်နေကလေး10နှစ်လောက်ရှိလို့ရှိရင်အဲတန်း8,000ဖြစ်လာတယ်တော့ဟုတ်တော့300လောက်တိုးလာပါတော့တန်း300ကြီးစားနေတာပါဟိုအဲ့ဒီကြတော့လေအဲတရသူတို့စဉ်းစားကြတာသူတို့စဉ်းစားကြတာဘာစဉ်းစားတော့အဲ့ဒီကမ္ဘာလူကြီးနေမှာအဲလူတွေအတွက်ဘာတွေလုပ်ကြမလဲပေါ့ဘယ်လိုတိုးတက်အောင်လုပ်ကြမလဲလို့စဉ်းစားတာတကူလက်တွေကနော်အဲအဲ့လိုစဉ်းစားတော့လူတွေလည်းပဲပြောလို့ဆိုရင်တော့သူတို့တိုးလာတာနဲ့အမှသူတို့နေနေအောင်သူတို့ကသာသူဖန်တီးနေကြတာလို့သူပြောကြတယ်เนาะဟုတ်တာပေါ့အရင်တော့ဒီလိုချင်အင်္ဂလန်လောက်သွားရင်တော့မလားရှိကြတယ်ဗျာဟုတ်တယ်เนาะအမင်းသူဝန်တို့ကသူတို့ဆရာတော်ကြီးတို့ဆိုတဲ့သူတွေအင်္ဂလန်သွားပညာသင်နေတယ်သင်္ဘောကြီးတွေသွားအလားချီပြီးလို့ကြတာဗျာတော့အဲလိုမျိုးလို့ဆိုခုကြတော့ဟောနိုင်ပိုင်းတွင်ကိုယ်အင်္ဂလန်ရောက်တော့ပါဗျာဟုတ်ပါဘူးအော်အဲ့လိုဆိုတဲ့အခါကျတော့ဒီလက်ခရီးကိုဘလောက်ပြုတ်ပြလိုက်နိုင်တယ်လဲလို့ပြောမှာပေါ့နော်ဟုတ်ပါဘူးအဲ့လိုဆိုတော့ဒီရပစ္စည်းကိုဘိုးလည်းခဲ့ဘောပစ္စည်းဒီဘိုးလည်းခဲ့ပေါ့အဲ့လိုဖြစ်ပေါ့ပေါ့နော်အဲ့မြန်လာပြီလို့ဆိုတဲ့အခါကျတော့ဖြစ်တရားဆရာရဲ့လူတုံးတဲ့တာတွေအများကြီးဖြစ်လာတယ်တရားရွှေပြောင်းနေရပေါ့နော်အဲ့လိုဖြစ်လာတယ်ပြောစင်တော့မဒေသာပင်ခစ်ဆိုတော့တော်တန်ကိုလူနေတုံးကသူကသာသူဖြစ်ထွန်းနေတယ်ပေါက်ရောက်နေတယ်သူဖြစ်နေတယ်သူကသူကျက်စားနေတယ်အကောင်ဘလောက်နေရဲ့အနေထားတွေနေမှာပေါ့နော်ဟောအဲ့ဒါတွေကိုဒါပါဦးဖြစ်ဒါပဋိသပင်ဖြစ်ပြောတာနော်တကယ်တော့ပဋိသပင်ဆိုတာအဲ့လိုမဟုတ်ဘူးလို့ဆိုတာပြောမှာပေါ့နော်အဲ့လိုမဟုတ်တဲ့အခါကျတော့လူရလည်းပဲရုပ်ကြရတော့ဟိုညားလာတဲ့အခါကျအာကိုလုံးနိုင်မှကိုရမှာဆိုတဲ့ပုံမျိုးနဲ့ကြိုးစားပြီးရုပ်ကြရတာနော်လုတ်ကြရင်လုတ်ကြရင်နဲ့နောက်ဆုံးအဲ့ဒီလုတ်တာဘသူ့အတွက်လုတ်တာတော့မယ်ကိုရဖို့အတွက်ပဲဒီကလုတ်ကြလို့ပြောကြတော့ကိုကိုကိုကြည့်ရတာဖြစ်လာ
အဲကိုကိုကိုကြီးရနေပြီးတော့ကိုကိုဆန့်ကျင်တာမျိုးတွေ့လာလို့ရှင်ကိုတိုက်ခိုက်တာတွေပါလေလောက်လာတော့မှာမဟုတ်လားအာနောက်ဘဝတက်လန်းကိုသူကနေဆို့ထားတယ်ပိတ်ထားတယ်အဲ့ကောင်တော့ရှင်းပြလိုက်ကွာဆိုတဲ့ဟာမျိုးလို့နေနော်ဟောအဲ့လိုဆိုတဲ့အခါကျတော့တိုက်ပွဲခိုက်ပွဲတွေလည်းကြစ်ကုန်ကြတာမဟုတ်လားအဲ့တော့လူတွေပြောလို့ရှင်တော့အမုန်းခီကြီးတွေရောက်တယ်ဆိုတာလူလျောက်ရောက်သွားတာမဟုတ်ဘူးနော်လူတွေအဲ့လိုပဲများပြားပြီးတော့ဖြစ်ထွန်းလာတာနေပြီးတော့အော်တိုမက်တစ်ခါတဲ့ရောက်လာတာလို့ပြောကြသူပေါ့ဗျာမင်းဖြစ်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 နဲ့တော့မှန်တော့ကျုပ်တို့ဘုဒ္ဓဘာသာမှာတော့ပြောပါတယ်တကယ်တော့လူတွေဟာတဲ့ဒီလိုမျိုးလို့ဖြစ်လာတာဟာဟိုဒီနေ့စားဖို့ရံဒီနေ့တော့လည်းမတော်ခူးလိုက်ပြီးရပဲဆိုရင်အဲ့ဒီလိုမျိုးလို့ခုပြီးစားရတာနေပြီသူကသူပြီးနေတဲ့ကျုပ်ပဲနေသူကသူနာထွက်နေတဲ့သဘောနာနေဟောဒါတွေခူးလာပြီးတော့ဒီနေ့သာဒီနေ့စားမှာပေါ့နော်အဲဒီနေ့သာဒီနေ့စားမဟုတ်ဘဲနဲ့အာဒါတွေအခုလို့ပေါ်တော့ကတော့များများခူးထားမှာဟာအဲခူးတော့ပေါ့နော်များခူးတာဆိုတော့သူကတကယ်တော့ဒါသူလာစားလောက်အောင်အဲ6လစားလောက်အောင်ဒီနေ့စားလောက်အောင်သူကလောဘတကြီးနဲ့ခူးတယ်ပေါ့အဲလိုမျိုးလို့လောက်ရာနေပြီးတော့ဒါဒီရေကိုပဲငါအပိုင်သိမ်းလိုက်တော့မယ်အဲငါပဲဒါခူးပဲအဲဒီမျိုးတိတိလို့ခူးရအဲအဲလိုမျိုးဖြစ်လာတဲ့အခါမှာတယောက်နဲ့တယောက်ဒီအတ္တတွေအာကြီးလို့ပေါ့နော်အဲလိုဖြစ်လာတာဆိုတဲ့ကြောင့်ဩကျုတို့ဘုရားဘာသာမှာပြောထားတာရှိတယ်ကြာအဲလိုမျိုးပေါ့နော်အဲသူတို့လည်းပဲဝေဖန်ပြီးပြောတာပဲရှင်းပါပါပဲနော်တကယ်တော့လည်းအဲ့ဒါလည်းမဟုတ်ဘူးလို့တော့ပြောလို့တော့မရဘူးသုံးပါပါပဲဒါသူရဲ့ဖြစ်စီကြီးရဲ့အရှင်းလာပေါ့ဗျာနော်အဲလိုတကယ်ကြတော့လည်းပဲဟုတ်တာပဲဘယ်ကောင်းဘလောင်းမှတော့အဲ့လိုမျိုးလို့သူ့ထားတာကမရှိတလောက်ပဲကြာနော်အဲမရှိတလောက်ပဲဆိုလို့တနေ့တော့ဟိုမြေပဲကိုကျွတ်တရားနေပြီးတော့သူတို့ရဲ့လူတွေနဲ့မှတခါစီးမြောင်းကိုတည်ထားတယ်ဆိုတာကျွတ်တယ်လည်းပဲလူတွေလိုပဲနော်သူတို့လည်းမသိထားတာလည်းပြောပါပါနော်အဲအဲ့လိုမျိုးလို့ပဲတခြားတခြားအကောင်းဘလောင်းတွေလည်းပဲရွှေစိတ်တွေလည်းတည်တာပဲကြာနော်ရွှေစိတ်တွေဆိုလည်းတော်တော်ကြီးကိုသူတို့တဲ့ကိုသူ့ထားတာပဲကြာနော်အဲ့တော့ဒီပြစိတ်တို့ကြွတ်တို့ဆိုတာမျိုးကတော့နဲပါတယ်ဗျာနော်အဲလူလို့သူကလည်းပဲနဲပါတယ်မြောက်တွေဆိုခုထိသုထတာတွေ့ရတယ်ပေါ့နော်အဲလိုပဲတက်တ်တွေဆိုရင်လည်းဒီတိုင်းပဲအဲသူတို့ရဲ့ဒီနေရာအတိဏ္ဍနေရှင်ပြောပါပါစားနေပါဆင်းပြီးရောရောပေါ့နော်ဒီဘင်းကအတိတွေကုံတော့မယ်လို့ဆိုရင်ဘယ်မှာရှိသေးတော့ဒီဒီမျိုးတွေပဲတော့ရှိတော့ဘုံဘုံတခြားအတိဏ္ဍသားလို့ဖြစ်တာပဲတော့ရှိတော့အဲ့တော့ရှေ့ပြောင်းသွားကြတာပဲအဲ့တော့သူတို့ကတော့ပူတဲ့ပုံမရှိဘူးเนาะမှန်ပါဘူးအဲတကယ်တည်းဆိုတော့ပူတဲ့ဆိုရင်သူတို့လည်းစုရမှာပေါ့เนาะပြည့်စိတ်တွေစုလို့ကျက်တွေစုလို့ပေါ့ဗျာเนาะအဲစုရမှာပေါ့တော်တဲ့တမင်တွေလည်းစုတဲ့ပုံမရှိဘူးဗျာเนาะကြီးတွေတို့ခွေးရတွေတို့လည်းစုကြတဲ့ပုံမရှိဘူးဗျာเนาะကြားတွေတို့ဝါတွေတို့ဆိုရင်သူတို့ကဲလို့ရတာသာစားပြီးရင်ထားခဲ့အဲနောက်တစ်ခါစားရတော့ဖြစ်တယ်ဆိုရင်စားပြီးဆိုရင်လည်းဒီမှာလာကြည့်ရှိသေးတဲ့ဆိုရင်သူစားပေါ့ကြည့်တော့ဦးစေနောက်ထပ်အတိတ်ကိစားပေါ့နော်အတိတ်ကိစားဆိုတဲ့အခါကျလူလူတွေးလိုက်လို့ရှင်တော့ပြန်ဟောအတိတ်ဖန်းဟာရရှိမှရမှာအာရှိဝိဒါလေးကိုလောထားမှာ깟ပါတဲ့ဆိုတော့သူကြည့်မှာပေါ့နော်အဲကြားတွေလည်းသူ့အခေါ်မှာမကြည့်ဘူးရနော်ရှင်လေးတွေလည်းသူ့အခေါ်မှာမကြည့်ဘူးနော်ဘယ်ကောင်းမလောင်းမှသိမကြည့်ဘူးဒီလိုနေကြဆင်လာတယ်နော်အဲလူတွေကတော့သူ့အခေါ်မှာနေရသိလာကြတာဆိုတော့သူ့အခေါ်မှာသိလာလို့သူ့ရင်သူကတော့မှမသိတဲ့သူသာလည်းရှိနေတယ်ဆိုတော့အဲ့လူကခြာသွားမှာပေါ့နော်သူကတော့မှသိတဲ့လူကသာသွားမှာပေါ့နော်ဥပါရကတော့ကြည်သေးလို့ဒါကုတ်နဲ့ဟော်ရီရှိတာပဲနော်အဲကုတ်လောက်တော့မှသူကတော့မှလည်းမသိလောကကောင်မှလည်းမသိတဲ့သူတွေဆိုတော့သူကခြာကြံနေတာပဲမဟုတ်လားဥပါရကတော့ကြည်သေးသေးရဲ့အမပဲပြောချင်ပါသေးတော့ဒီအမဆိုလို့ရှိရင်လည်းပဲအကုတ်လိုပဲတပေတပေတည်းအနေပေါက်ပွားထားတာပဲလူပဲနော်တကယ်ပဲကိုယ့်လိုပဲစုတတ်တယ်ဟုတ်တော့ကိုယ့်လိုပဲလုံးတတ်တယ်လို့ဆိုချင်ရဲ့ကိုယ့်လိုပဲသူလည်းချမ်းသာပါပဲဗျနော်ကိုယ့်လိုလေးရှိနေမှာပေါ့နော်ကိုယ့်တည်းသာပြီးချမ်းသာတဲ့လူလောက်ပဲမိလာကြတာလည်းကိုယ့်ရဲ့လိုအပ်ချက်လို့ပြောမှာပေါ့နော်အကိုယ့်တည်းချားတဲ့လူနဲ့သာလိုက်ပြန်တော့လည်းကိုယ်ကသူ့ထက်သာတယ်လို့ပြောမှာပေါ့နော်အသာချာလေးတွေကတော့ရှိနေတာပဲเนาะမှန်ပါဗျာအဲအဲ့လိုအသာချာလေးတွေရှိရဆိုတော့လည်းအဲ့လိုပဲလူကြီးအမျိုးမျိုးတဲ့
ကြည့်ကြတဲ့ခါကျတော့တယောက်နဲ့တယောက်သားတဲ့လူကိုလည်းပဲနောက်ကချားတဲ့လူကမခံနိုင်တာလို့ဟုတ်နော်ချားတဲ့သူရဲ့လှုပ်ဆောင်ချက်လည်းသားတဲ့သူကနေပြီးတော့မကျေနပ်နိုင်တာလို့ဆိုတာလည်းရှိကြတာပေါ့လားဆင်ပါဗျာအဲလူတွေဒီမှာလောဘတို့ဒေါသတို့ကတော့ရှိကိုရှိရပါလို့ကိုပြောရတော့ပါလေနော်ဆင်ပါဗျာအဲလိုရှိကိုရှိရပါလို့တကယ်လို့ရှိကိုရှိရပါဖြစ်တဲ့တပဒအတိုင်းဖြစ်ကြတယ်လို့ဆိုရင်လည်းပဲတယောက်နဲ့တယောက်ဝင်တင်ဝင်ပြတရားလည်းဖြစ်ကြမှာ ဖြစ်ကြတော့ပါပဲ ဟုတ်လား အဲလိုဆိုတော့လူလောကရဲ့အဲလိုမသိမမြတ်တွေဖြစ်တဲ့ဆိုရင်လည်းဝဉင်းမချမ်းနေရတော့ဖြစ်ကြမှာပါတော့။ဝဉင်းမချမ်းနေဖြစ်ကြတော့နေနေဘာဘာဖြစ်သေးရင်တော့တိတ်ကိစ္စဖြစ်ဘူး။ဘုံကလေးဆိုအများကြီးဖြစ်လိုက်ရင်တော့ဘယ်မှခံနိုင်မှာမဟုတ်လဲနော်။ဖြည်းဖြည်းနဲ့နေနေဘာဘာဖြစ်နေဘာဖြစ်လို့ဒလိဖြစ်သွားမှာနော်။ဒလိဖြစ်သွားတော့လည်းကဲအဲကိုယ့်ရဲ့ตาလေးလိုကိုယ့်ဖိကလေးဖိတာခံပေါ့။ကိုယ်နဲ့ချားတယ်လို့ဆိုလို့ဆိုကိုကဖိရပါဆိုလဲဒါဖိရမှာပေါ့ဟုတ်တော့လားနော်ဖိရတာလဲဝင်မလဲဘူးဖိခံရမှာလဲဝင်မလဲဘူးဘောဆိုကိုချားတာကိုဖိခံတဲ့လူကပေါ့နော်အဲဒါကဖိရတဲ့လူကလည်းပဲအော်သူတို့ကိုကြည့်မစားဘဲနဲ့ဖိလိုက်တာဆိုတော့အဲလိုအဖိမခံအောင်ဆိုသူတို့လည်းကိုလိုတာအောင်လုပ်ပါလားလို့ဆိုတာမျိုးပေါ့နော်အဲလိုဆိုတော့ဒီအဖြစ်တွေနဲ့ကြည့်ကြည့်ပြီးတော့ဒါတဲ့လူကလည်းဖိပါပဲချားတဲ့လူကလည်းအဖိခံပါပဲဟုတ်လားနော်အဲအဲ့လိုဆိုတော့ဒါလူလောကကြီးကပြုတ်ပြဲဖြစ်နေတာလို့ပြောကြဆိုတော့နေနေဟာနေမြင်နေဟာမြင်ပါနော်အဲလိုဖြစ်ပြီးတော့နေကြလူလောကကြီးကမငြိမ်မသက်မငြိမ်မချမ်းကြီးဖြစ်နေတော့တာပေါ့နော်အဲ့ဒါကိုကျွတ်တို့ဘုရားဖျားပေါ်လာတဲ့ခေရောက်တဲ့အခါကျတော့ဘာကြည့်ကြရမှာတို့ဆိုတဲ့အခါကျတော့ဘယ်နည်းကပြောရဲပေါ့လားအဲသူရဲ့ရှေ့ကသူမျိုးစတဲ့တဲ့သူတိုင်းပြည်စတဲ့တဲ့လုပ်ငန်းကိုနေထိုင်ပြီးသွားတဲ့ဒီကပိလာဆိုတဲ့ယတိယတ္တနာပေါ့နော်အဲ့တ္တနာကိုကျင့်ကြတာပေါ့နော်အဲ့တ္တနာကဘာလို့မဖြစ်တော့ယုံနာနေဖြစ်မှာပေါ့လားယုံနာနေဖြစ်တဲ့ခါကျ तू ကတော့အဲ့ဒီရပေါက်ွားပြီးအဲ့ဒီရမန်တိုင်ဖြစ်နေအကြီးကဲကနေပြီးတော့ကိုပဲတရားရှာတယ်ဆိုပြီးတော့အဲ့ဒီ तू ပြောချက်အတိုင်းလိုက်ပြချာမရဟုတ်နော်အဲအရင်တော့မရတာတော့ကိုယ်လူမှုကိစ္စတွေလုပ်နေရတာကိုအဲသူကတခါတည်းအရှင်ဘင်းသားဖြစ်နေတယ်ဆိုရင်ဒီတိုင်းပြည်ကမညီမညွတ်တာတွေပါလေချက်ပြေးပေးနေရတာချုပ်ချက်ပေးနေရတာတွေလုပ်နေရမှာမဟုတ်လားဒီဘက်နဲ့တာကျွေးမတင်မြတ်တာတွေညီကိုမောင်တို့ကကျင်းမတင်မြတ်တာတွေအဲကုန်းတဲ့ချင်းချင်းမတင်မြတ်တာတွေဟုတ်နော်ဒီပြဒနာတွေကိုဟောညင်းဒီညင်းအဲ့ဒူအပားတယ်ကိုအပားတယ်နဲ့ဟာစင်သူတရားကြည့်ရင်ပြရမှာမဟုတ်လားအဲ့တော့သူကလည်းပဲအလုံးကရလို့ငင်းချမလားလို့ဆိုရဲတောင်ဝေကသူရတာပေါ့နော်အဲ့တောင်ဝေကရတော့ကဲဒါဒီမဖြစ်စေချင်ဘူးပေါ့ဒါဒီမဖြစ်အောင်ပဲလို့ထုတ်ပြရမှာလို့ဒါဒီမဖြစ်အောင်ပဲလို့လုပ်ရမှာတော့ပေါ့နီလန်းနဲ့သူမသိဘူးဟုတ်တော့အဲ့မသိတဲ့အခါကျတော့ကဲဘယ်လိုသိတော့ငါတို့ဒီဒီကပိလရဲ့ကပိလဝိုးရဲ့ကပိလဝိုးတိုက်ပြည်ရဲ့ခေါင်းဆောင်ကြီးဖြစ်တဲ့ဒီခုနတော့ဟာပြောတော့ကပိလဟောပေါ့နော်အဲ့ဒီကပိလရဲ့တေကြီးရဲ့ဒါသနာကိုပေါ့အောင်ကြည့်မယ်ပေါ့သွားရင်ဒါတွေကပြီလာအဲ့ဒီလိုနဲ့သူလည်းတခါလည်းမရပြီးသားပြီးတော့ထွက်တော့တာညာနော်တော့ထွက်တဲ့အခါကျတော့တော့ထဲမှာဒီရုပ်ဏ္ဏကိုသူကျင့်တာပေါ့ယုတ်တန်နေကျင့်တဲ့အခါကျယုတ်တန်နေကျင့်မှန်းတော့သိပ္ပတိတာကိုရလူရနော်။ဘာကျင့်တာတုံးလို့မေးလို့ရှိရင်တို့ဘာလဲဒုက္ခရာစရိယကျင့်တာလို့ရနော်။ဒုက္ခရာဆိုတာကတော့အင်တန်ကိုခဲရင်တဲ့အရာပေါ့တော့။အခဲနဲ့အရာကိုဒုက္ခရာလို့ခေါ်ပြီးတော့အဲ့ဒီဒုက္ခရာကိုစရိယသွားနေပြီးကျင့်တာပေါ့နော်။ခဲခဲရင်ကျင့်တာ။အဲ့လိုခဲခဲရင်ကျင့်တာနောက်ဆုံးပြီး6နှစ်ကြာတဲ့အချိန်ကျတော့ဘလူမဟောတာတော့လမ်းပိတ်နေပြီကွာသွားလို့ကိုမရတော့ဘူးနောက်ဆုံးပြီးတော့သေးတာမှပဲညီကိုချုပ်တော့မယ်လို့သူသိရပါတော့အဲသူကအတိညာကဒါလူတွေအတွက်တဲဒီဟာတော့ဟာရကိုရပဲသူ့အတွက်တောင်းမှဒါတော့မဟုတ်ဘူးနော်လောကအတွက်လူပြောမှာပေါ့နော်အဲဒီလောကကြီးဒုနဲ့ဒုဝင်ကြီးမညွတ်ဖြစ်နေတဲ့ဟာကြီးဟာလောကကြီးပြတ်နေတဲ့ဟာကြီးဟာတနည်းတော့ရှာမယ်နီလန်းပေါ့နော်အဲအဲ့လိုရှာတာဆိုတဲ့စကားသူရဖို့သူခံစားဖို့သူငင်းချမ်းဖို့အတွက်သူပြောတဲ့ငင်းချမ်းဖို့အတွက်တရားရှာရှာတာမဟုတ်ဘူးလေ
အဲ့လိုမဟုတ်တော့သူ့အနေနဲ့ပြောမစင်တော့ငိမ့်တော့ငိမ့်ချမ်းနေမှာပဲအာယူပါကိုလုပ်တယ်လို့ဆိုရင်ဟုတ်တော့ငိမ့်ချမ်းနေမှာပဲလို့ဆိုတာကတော့သူ့အနေနဲ့ပြောမစင်တော့အရှင်းကနှောင့်ယှက်တာလည်းမခံရဘူး။အတန်းကနှောင့်ယှက်တာလည်းမခံရဘူး။အဲ့နဲ့နေရတာတွေအတွေ့အထိတွေကနှောင့်ယှက်တာလည်းမခံရဘူး။သူကအရှင်းနေတဲ့အတန်းနဲ့အနံ့ရတာအတွေ့အထိတွေကရုပ်တွေပေါ့လား။အဲ့အဲ့ဒါတွေကနှောင့်ယှက်တာလည်းမခံရဘူး။အရှင်းတက်တက်ကနှောင့်ယှက်တာမခံရဘူး။အရှင်းကိုကိုလိုလေးပြင်ထား၊ဒီလိုလေးပြင်ထား။ထောက်ပြန်ပြီးတော့လုပ်ထားမှာပေါ့နော်။အဲ့သူရှိတဲ့အရှင်းတဲ့နောက်ထပ်လှပတဲ့အရှင်လေးတစ်ခုဖြစ်အောင်လုပ်ရလို့ဖြစ်တာအရှင်ဖောက်ပြန်တာပေါ့နော်အဲအဲ့ဒါဖောက်ပြန်တာဆိုတော့ဒါမှဖြစ်ပါလို့ပြောကြတယ်ပေါ့နော်။ဘောင်းစင်တော့အရှင်ကပါမန်တိုင်းစင်တော့လူချင်းစရာတွေမလူချင်းစရာတွေအထူးမဖြစ်ပေမဲ့တကယ်ပြင်ဆင်လိုက်ရင်တော့လူချင်းစရာဖြစ်တော့ဟုတ်လား။လူချင်းစရာဖြစ်သွားပြီလို့ဆိုရင်တော့ဒါကာမဖြစ်ပါလို့ပြောကြတယ်နော်။ဆိုရုပ်မဟုတ်ဘူးနော်။မှန်ပါဗျာ။ရုပ်ကိုပြင်ဆင်ထားလိုက်လို့မလို့ဟုတ်နော်။မှန်ပါကာမလို့ပြောမှာပေါ့နော်။ဟုတ်ပါဥပမာလူတွေဟာတယောက်နဲ့တယောက်မြင်နေရတာပဲဟုတ်နော်မြင်နေရပြီမဲ့လူတွေဟာဘာမှသိမှမဟုတ်ဘူးနော်အဲတကယ်လို့အဲ့ဒီသူတွေကအမျိုးသားတယောက်ဖြစ်ဖြစ်အမျိုးသမီးတယောက်ဖြစ်ဖြစ်တက်ကြတတ်တာသူ့ကိုမင်းသားလို့မင်းသမီးလို့ဝတ်ဆင်ပြီးတာလားတခါတည်းဇက်ခုမောတက်ပြီးတော့ကပြသွားမှာလားနော်တမတကယ်ကိုမင်မောစရာဖြစ်ပါမယ်နော်တမပါဟုတ်နော်မင်မောစရာဖြစ်သွားမယ်ဘာလို့လို့လို့သူလှုပ်ရှားပြအောင်တမပါအဲ့ဒီအမျိုးသမီးမင်းသမီးဆိုရင်လည်းအဲ့ဒီမင်းသမီးရဲ့လက်တွေခြေတွေခေါင်းတွေခါတွေဟုတ်နော်ဒါတွေကပြောစင်တော့တကယ်ကိုညှုတ်ပြလိုက်၊ကိုွေးပြလိုက်ဟုတ်လို့ဆမ်းပြလိုက်အမျိုးမျိုးလှုပ်ပြတာဆိုတဲ့အခါကျတော့အဲ့ဒါတွေကဘာလဲဆိုလူချင်းစရာဖြစ်အောင်လှုပ်ပြတာလေတမန်ပါအဲ့လူချင်းစရာဖြစ်အောင်လှုပ်ပြတာကိုအလှဖြစ်အောင်လှုပ်ပြတာလို့ပြောရတာပေါ့နော်တမန်ပါအဲ့ဒါကိုလူချင်းစရာဆိုတဲ့ဘာသာစကားရဲ့ပါဠိလို့ဆိုရင်တော့ကာမကာမိတ္တိလူချင်းစရာဖြစ်ပြီပေါ့နော်တမန်ပါအဲဒါကြောင့်မလို့ဒီကာမကာမပြည့်စည်ဆိုရုပ်တက်တက်မဟုတ်ဘူးနော်တမန်ပါအဲ့ဒီမင်းသမီးရဲ့ပထရာဝတိသောဝါယောအစင်းအပံအနံ့ရတာအတွေ့အကြုံဆိုတဲ့ဟာတွေလည်းမဟုတ်ဘူးနော်တမန်ပါအဲ့ဒါတွေရဲ့အမျိုးမျိုးတခါတဲ့ဖောက်ပြန်ပြတာပေါ့နော်တမန်ပါဟောဖောက်ပြန်ပြလိုက်ပြီလို့ဆိုလို့ချင်တော့ကြည့်ရတဲ့သူတွေကตายาตั้วนี่แม้ม้อตั้วนี่ญิเสียมขวานายผิดตั้วนี่เนาะครับองค์ว่าอุษากันนะเว้ยดูเรื่องนั้นนี่มีจิตตถาวรนี่จำตั้วไปตอกญิแม่ยောက်ได้นะจ๊ะดูลุลุตาละหมออมยูตู้ห่าฮู้ละวะละไม่ดีเนาะเออเอ้าลุไล่ได้เอ้าเนี่ยดูลุทาไปโหลใส่กู้ไปแล้วบ่เนาะใต้พุทธะเนี่ยกิบรายีตะลุงวยไข่ไปไข่ปีละกาละตู้อถอกบัดปีซีดิแต่โอ้ท้ายนี่บาดนี่ตั้วย้ายบาดเลยครับพ่อพ่อตู่อ่ะไปออกเห็นอยู่อ่ะเนาะมองเห็นได้แต่จะเนียแล้วยาได้กาแล้วยาได้ไอ้ปิสีแล้วยาได้ไปทําแล้วยาได้เนาะตู่ไปออกเห็นได้แต่จะตรุ2รอบก้วยตัวจ้ะไอ้ถอดนี่ก็หลู2รอบบาดเนาะเยมินสระก็ไอ้ตาบอกสุตะทีบ่ตะทีอ่ะนี่ไอ้อะไรถอดบ่มั้ยดูแล้วเลิกทําบ่เนาะบามันผิดတော့ตรุอ่ะตรุ2รอบก้วยตัวได้ตรุราก็တော့ဖြင့်ดูเอ้อล่ะปีละได้ขนาดบาหลุดโอเคป่ะอญิจิเปลี่ยนมามาเลยสรุปอญิตะไบสุแล้วดูหลุดได้ครับครับอญิตะไบสุแล้วโหชี้ลงว่าอญิอ่ะเบลุอเลละอญิอ่ะเบลุป่ะเนาะครับโอ้ว่าบันเดลีอ่ะตอนนี้ป่ะเนาะชีนั้นชีนั้นชินว่าไม่ติดหรอกเมตตาเดียวชื่อลิซ่าตัดโตชื่อนั้นติชื่อนั้นติเนี่ยตะมีเดียวมีเดียวตัวมีชื่อเนี่ยนั่นกินมวยนั่นกินมวยสระแล้วเว้ยตลอดจุตุโหรินว่าตัวละเมนมีเล่ป่ะเนาะครับเมนมีเล่เลยตลอดเล่กูตาตัวละเว้ยตลาบาวะเนี่ยชื่อเสียขึ้นมาป่ะเนาะครับอู้โหเรก็ลุบยะได้ขนาดจ้ะอุษากนาลุบยะแล้วนั่นกินมวยอ่ะเพียงตะเกร้อสีไว้นี่หลุผิดအဖြစ်ချာမဟုတ်တော့ဘူးเนาะဒါပေမဲ့လို့သူသက်ကိုယ်တက်ပြီးကပြလိုက်တဲ့ခါကျအိုးတကယ်ကိုချစ်ပြဖြစ်သွားပြန်တာဗျာဟုတ်အဲ့ဒါတွေ့ရတယ်ပေါ့เนาะအိုးလို့သူရဲ့သူ့ရဲ့ယုံကြည်သူ့ရဲ့အသက်အမိထားရစေเนาะဘာမှမမောကြမရှိတော့ဘူးပဲမင်းသမီးလို့လှုပ်ရှားပြလိုက်တဲ့ခါကျတော့ပျံပြီးချစ်ပြဖြစ်သွားပြန်တာဗျာเนาะအဲ့လိုတွေ့ရတယ်ပေါ့เนาะဘာလဲအောင်းလမ်းမှာအဲ့လိုနန်းကမွေးရဲ့
အဲအဖေကြီးအမေကြီးအကိုကြီးလားမသိပါဘူးအဲသူတို့ဇက်ကတာပေါ့နော်ဇက်ကတဲ့အခါကျတော့အဲ့မျိုးစုမျိုးသားတွေကတခါတဲ့မင်းသားတွေကိုဟိုဘန်ကုန်းတွေမှာတွေ့ကြတာပေါ့ဗျာမျိုးသမီးတွေပေါ့နော်မျိုးသမီးတွေကဘန်ကုန်းတွေ့တဲ့အခါကျတော့အဲ့ဒီလက်ခုပ်ကနေဆင်းပြီးတော့ရှောက်လမ်းကြီးနဲ့ရှောက်အဲ့လက်ခုပ်အလေလောက်ရောက်သွားပေါ့နော်အဲ့လောက်ရောက်တဲ့အခါကျအဲ့ဒီဘန်ကုန်းတွေ့လူတွေကလာကြတာအဲ့ဒါကကြတာမင်းသားလို့ဝတ်ထားတာဆိုတော့သူကတာမန်လူပေါ့မဟုတ်တာဟုတ်တော့တာမန်လူဆိုရင်တော့လည်းပါသိချင်စရာဟုတ်ပါမလဲလေရပါတော့အခုတော့တခါတည်းသူကချုပ်ရှားပြတာတွေဘာကြီးအနေထားရလူတွေရဲ့ခေါင်းထဲမှာဆွဲနေတာဆိုတဲ့အခါကျတော့ခါတယ်မျိုးသမီးကြီးကလည်းပဲမချက်နိုင်ရဘူးအဲ့ဘောင်းကုန်းတွေဆွတ်ကြအဲ့ဘောင်းကုန်းဆွတ်တဲ့ဆိုရင်တခါတည်းအဲ့မင်းသားကလည်းနည်းနည်းဖက်လိုက်တယ်လို့လှုပ်လိုက်တာပေါ့တော့အဲ့လိုလှုပ်တဲ့အခါကျတော့မျိုးသမီးသားကြီးကမျိုးသားကာလာလာတွေကမခံနိုင်ဘူး။အဲ့လိုမခံနိုင်တဲ့အခါကျနန်းခင်မွေးတဲ့ခါအဲ့လိုပဲသူလည်းပဲဒါရှေ့ထွက်ပြီးလာကြတယ်။ဘာလို့ဆိုရမလဲ။အဲ့ဒါတော့မျိုးသားတွေကဆိုရမှာ။မျိုးသားတွေကအဲ့နန်းခင်မွေးကိုဖက်တော့တော့ဖက်တဲ့အခါကျတော့အကြီးကြီးတဲ့ခါလဲဒေါသထွက်တော့တာပေါ့။အဲဒေါသထွက်တဲ့အခါကျမင်းတို့အလုပ်တော့ကတော့မင်းတို့ဒေါသကငါတို့ကမထွက်ရဘူး။မင်းတို့အားကိုလှုပ်တဲ့အခါကျဒေါသဖြစ်ရလားဆိုမိနစ်ရှုပ်သက်ခုတ်ကြီးပေါ့နော်။အဲအဲ့လိုကိုလှုပ်ပလိုက်ကြတယ်လို့ပြောပြရတယ်ပေါ့နော်။သူကနန်းခင်မွေးကြောင်းတဲ့တက်လျင်လို့ဒါမှတ်ရလို့ပြောတာပေါ့နော်။အဲ့ဒီနန်းခင်မွေးဆိုတာကြီးလာပြီပဲတက်ကလေ။ကြီးလာပြီပဲဆိုတဲ့အခါကျတော့ဘယ်မှမောစရာဟုတ်တော့မလဲသူရုပ်ရည်အနေနဲ့နော်။ဒါပေမဲ့အဲ့လိုပဲမင်းသမီးလို့ဝုတ်ပြီးတကလားမင်းသမီးလို့လှုပ်ရှားလိုက်ပြီလို့ဆိုတဲ့အခါကျတော့မလို့သူကလည်းပဲတကယ့်ကိုဒါချစ်စရာဖြစ်သွားတာ။ဆိုလိုတာတော့ယုတ်နဲ့ကာမပစ္စည်းရဲ့ क्वे ပြားဖို့ပေါ်လာအောင်ရှောက်ပြောနေတာတော့ကာမပစ္စည်းဆိုတာတကယ်တော့ယုတ်တည်းရဲ့ရှင်တန်လှုပ်ရှားမှုကိုကာမပစ္စည်းလို့ပြောမှာပေါ့နော်ဥပမာကျုပ်နေပြီပင်လေးတွေစိုက်တယ်ကဒီဝရနေတော့ဟောကြောက်စနေတော့နေပြီပင်ပြိုးတဲ့လူကြနေပြီးတော့နေပြီပင်အစိတ်လောက်၃၀လောက်ဖြစ်ကြလာတာပေါ့နော်ကျဆိုင်သာဆိုတော့သူတို့ကလည်းစိတ်တတ်တာလည်းမဟုတ်ပါဘူး။ဟိုကနေပြီးတော့အဝင်ဘောက်ကအနေကနေပြီးတော့တခါတည်းအထက်ကိုတက်လာတော့အဲဒါလည်းပဲပြောမစင်တော့ guide နေနေစင်တော့ဒါစိတ်30လောက်ရှိမှာပါပဲ။အဲ့ဒီလမ်းကြီးကိုလည်းအကျယ်ကြီးလှုပ်ပြီးတော့အဲ့ဒီလမ်းရဲ့ဖေးမှာအင်းဒီပင်တွင်ကြီးတွင်ကြီးစိုက်လိုက်တာ။ဟုတ်တော့ဒီတော့ဘာလို့တော့ဘာလို့ချပြီးတော့ပေါ့ဗျာ။အဲစိုက်လိုက်တာအင်းဒီပင်ကြီးအကုန်ပွင့်နေဗျာ။အဲ့ဒီမြေလည်းပဲဝါတော်မြေကြီးဆိုတဲ့အခါကျတော့အကုန်လုံးဒီဝါရွက်တွေပြာကျပြီးဖြစ်တဲ့မြေဆိုတဲ့အခါကျတော့အမှန်တမ်းမြေကောင်းတာဟုတ်ဗျာနော်အဲ့ရေကလည်းပဲကျွတ်သွားတဲ့အခါညတယ်ဗျာဟိုကအဲထက်တဲ့ရေလေးစမ်းရေလေးပြီးပြီးလေးကိုထားတဲ့ပိုက်ကလေးနဲ့တွေ့ရတာဒီနေ့ဒီနေ့ကိုနေရပုံကြီးရတာပေါ့နော်အဲ့ရေနဲ့ထက်ရနေချပေးလိုက်လောင်းနေအောင်သူ့ဘာသူကြည့်သွားတယ်ပြောချင်တာတော့အဲ့ဒါမဟုတ်ပါဘူးနေဒီပင်တပင်ကြောင့်အောက်ဆုံးနေဒီပင်လေးကမတမဆုံးကလေးတွေဖြစ်ပြီးတော့ပြွင့်တာအာဒီနေဒီပင်လေးကလည်းဘယ်နည်းအယောင်တွေပြောင်းပြောင်းသွားပါတယ်လို့အယောင်တွေပြောင်းပြောင်းသွားတယ်ဆိုတာကြည်နေရင်းနဲ့ဘူးလူပြောင်းသွားလဲဒီလူပြောင်းသွားဖြစ်တာကြာနော်အဲ့တော့ဩလို့စတယ်ဆိုတာဒါဟုတ်ဟာလို့အဲ့လိုသိမိတာပေါ့ဗျာနော်အပြောင်းပြောင်းသွားတာလို့ဟာဒီတိုက်တိုင်နေဦးနေဘောကျုပ်တို့ဗရမယားတို့စိန်တို့ဆိုတဲ့ဟာရှိတယ်မဟုတ်လားအဲကျောက်တံဗရမယားတွေဆိုတာလည်းပဲတကယ်တော့ तू အကျောက်ခဲမာမာကြီးပဲရတော့ဒီကျောက်ခဲမာမာကြီးကလည်းပဲ तू အရင်လှဲ့ပြီးနေရဆိုလည်းပဲဗျာဘေးကနေပြီးတော့အယောင်နေလာလိုက်တယ်ဆိုရင်အယောင်တည်းကဒီထဲမှာလဲတော့တာဟုတ်ပါတော့ဘောဆိုရှင်းသန်းနေတော့အယောင်ကလည်းရက်နေတာမဟုတ်တာဆိုလည်းပြောဒီထဲမှာတခါလဲရှင်းသန်းနေတာဆိုတော့ဩ तू ကအဲ့ဒီကျောက်ကလည်းဆွဲထောင်းတာပေါ့နော်ကာမပါကမ္ဘာ။ကာမဆိုတာဒီတဲ့တတုံးကြီးလို့သူကသူငြိမ်ပြီးရက်နေတာမဟုတ်ဘူး။သူကဖက်ဆောင်တာပေါ့ဗျာနော်။ဆိုလိုတာကရုပ်နဲ့ကာမနဲ့ကွဲအောင်တယ်ဒါပြောတာပါဗျာနော်။ရုပ်နဲ့ကာမနဲ့တခုတည်းလို့ဖြစ်နေတာလုံးတော့နော်။ဟုတ်ပါဗျာ။အဲ့ဒီကာမပစ္စည်းကိုတခါတည်းဒါသိရလို့ရှိရင်လည်းကာမလို့မဲ့ကြတာပေါ့နော်။ခုနကအဲ့ဒီဘဝကိုဘွားနေတယ်ဆိုတော့ခုနကသိတတ်တာတော့ဘယ်မှာယုတ်ကလည်းပါလိုက်ရှိဘူးရှင်းလည်းမရှိဘူးတောင်းလည်းမရှိဘူးနောက်လည်းမရှိဘူးရတာလည်းမရှိဘူးတွေ့လည်းမရှိဘူးဟုတ်တော့ဒါအဲ့ဒါသာလားလို့မေးတဲ့ခါကျခုနအရှင်းနေရအပြောင်းလဲတွေဟုတ်တော့ဟုတ်တယ်မျိုးဟုတ်တယ်မျိုးအပြောင်းလဲပေါ့နော်အဲအဲ့လိုအပြောင်းလဲတွေဒါကာမပဲညာနော်ယုတ်က
တတ်တဲ့ဘုရားကိုကာမလည်းဒီမရှိဘူးကာမလည်းမရှိဘူးယူရောယူမလည်းမရှိဘူးလို့ဆိုတော့ဘာမှမရှိတဲ့အာယူပါလို့ဆက်လို့ပြောတော့နော်ဒါဆိုတော့သူငြိမ်းချမ်းနေပါပဲဒိဋ္ဌာဟာပေါ့နော်သူတကူစားသူငြိမ်းချမ်းနေပါပေါ့နော်သူကသူတကူစားရှာတာမဟုတ်တာလည်းပဲပထမဆုံးသူစပြီးတော့ထလာတဲ့အခါတော့သူအဋ္ဌံလေးတစ်ခုလှုပ်လိုက်တယ်လေအဲ့ဒီအဋ္ဌံလေးက၃ချက်ရှိတယ်ဗျာဘုဒ္ဓဘောတိယံသူတိရယ်သူများတယ်လေတိစီရဒီပြိမာသိနောတာရိယံနဲ့သူလှုပ်နိုင်တဲ့အားဖြင့်သူများတယ်လေလှုပ်နိုင်အောင်ပြိမာဘုဒ္ဓမောစီယံနဲ့ကွာအဲသူလွတ်မြောက်သွားပြီဆိုရင်သူများတယ်လေလွတ်မြောက်သူကြည့်တော့သူရယ်ဟိုတည်းကလောကနဲ့တပါးတယ်လို့ပြောကြဆိုတော့တမပါဗျာဘသူတယောက်တည်းပြီးဖို့အတွက်လောက်တာမဟုတ်ဘူးတမပါဗျာသူတယောက်တည်းခါရရဖို့အတွက်ကျင့်တာမဟုတ်ဘူးတမပါဗျာဟောသူတယောက်တည်းလွတ်မြောက်ဖို့အတွက်သူလွတ်မြောက်သူတယောက်တည်းလွတ်မြောက်ဖို့အတွက်လွတ်မြောက်မှုရှာတာမဟုတ်ဘူးတလောကလုံးလွတ်မြောက်ဖို့အတွက်တလောကလုံးလှုပ်ဆောင်နိုင်ဖို့အတွက်တလောကလုံးသိမြင်ဖို့ရအတွက်သူရှာတာလာတော့အဲ့ဒီလိုမျိုးကိုတခါတည်းအဲ့ဒီအချက်သုံးချက်ကိုလေ့ထပြုလိုက်တာဗျာဘုဒ္ဓဘောတရားဒိဋ္ဌောဓာရီယမုဒ္ဓောမောစီယံနဲ့ဆိုတော့ဆိုတာเนาะမှန်ပါဗျာအဲသူအဲ့ဒီအဋ္ဌာဆိုဒီဒိဋ္ဌံကသူ့ကိုအမြဲတမ်းချုပ်ကိုင်နေတာပေါ့เนาะမှန်ပါဗျာအဲငါလုတာငါတော့တည်ပြီသူများတကယ်တည်လို့ရပါမလားမှန်ငါတော့တရားကိုလုံနိုင်နေပြီသူများတကယ်လုံနိုင်ပါမလားမှန်ငါတော့လွတ်မြောက်ပြီသူများတွေလွတ်မြောက်ပါမလားဘယ်လူလောကကြီးကယုတ်တည်နဲ့လွတ်မြောက်လို့လဲဘယ်ဖြစ်ပါ့မလဲเนาะမှန်ပါဗျာလူလောကကြီးဟာအစင်းတန်နှံ့ရပြီရတာတွေအပြောင်းလဲတွေပေါ်မှာမိပြီးကြိုက်စရာတို့ဟုတ်ဘူးနော်အမြတ်နိုးစရာတို့ဆိုတဲ့ဟာတွေနဲ့ဒီခါလေးလွတ်မြောက်နေလို့လည်းဖြစ်ပါမလားနော်အဲ့တော့နားရဲ့ဒိဋ္ဌိကိုကြိုက်ပြီးကြိုက်ပြီးဟာသူပြောင်းတာကြနော်သူရုပ်လည်းကျင့်တာပဲရုပ်ကျင့်လည်းပဲရုပ်တိနေမှတော့ဟုတ်နော်အဲဆိုကြပါစို့ဗျာမြင်မြင်တာတွေမဲ့ရထားလိုက်ဟုတ်နော်မြင်မြင်တာတွေမဲ့ရထားလိုက်ရင်ကဲမြင်တာကာမပဲလို့ဖြစ်ပါတယ်နော်တမပါဗျာမြင်တာအခုမြင်တာနဲ့ခဏတုန်းကခဏနေမှမြင်တာမြင်တော့မြင်နေတာဟောခြားနာချက်တွေရဲ့ဘတူညီတဲ့ဟာတွေနဲ့သူခေါင်းကလှုပ်လို့မှာမဟုတ်လားတမပါဗျာအဲ့ဒါလိုအလုံးလုံးလိုက်မှဒါပဲလို့ဖြစ်မှာဒါပဲလို့ဖြစ်မှာနဲ့ဘောနေပြီးတော့ဟောကာမဖြစ်မှာမဟုတ်လားတမပါဗျာအဲကာမမဖြစ်အောင်မြင်မြင်တာတွေရအခုလှုပ်လို့ဖြစ်နော်အော်ဒီလိုဒီလူတိုင်းလူတိုင်းမြင်မြင်တာတွေရလို့ရှိရင်ဒီရုပ်ဟာမတော့ကြမှာတော့ဘောနော်မြင်မြင်တာတွေရဆိုလို့ရှိရင်လူတွေမှာစားစရာအတွက်ကလည်းရှားရမယ်ဝတ်စရာအတွက်ကလည်းရှားမယ်နေစရာအတွက်ကလည်းရှားမယ်အဲဒီဝတ်စရာဟာငါနေသိမြတ်ပါမလားဟုတ်နော်အဲဒီစားစရာဟာငါနေသိမြတ်ပါမလားစားလားမှာမဟုတ်လားစားရမှာပါအဲအဲဒီလိုမျိုးလို့မြင်မြင်တာတွေရလို့ရှိရင်အတွေ့ရရတယ်အတွေ့ရနေပြီဆိုလို့ရှိရင်တော့ဒါလူလောကနဲ့တိုက်ပါမလားနော်အဲ့ဒီလိုပဲတခါရုပ်တွေကိုမရှိသွားတဲ့ဖြစ်အောင်အာယူဝါအာတတာပေါက်သွားအောင်လို့ဗျာသူလုံးလိုက်တဲ့အခါကျတော့လေအာတတာပေါက်သွားပြီရုပ်ကိုမရှိတော့ဘူးငါတောင်ရှိတော့ဘူးသူများတွေလည်းမရှိတော့ဘူးဘယ်သူမှမရှိတော့ဘူးဒီလောကလုံးဘယ်သူမှမရှိတော့ဘူးလို့ဆိုရင်ဒီလူတွေဘာပဲလို့လုပ်ပြီးတော့လုံးရောက်ကြမှာလေပေါ့နော်ရောက်စေတော့သူရတဲ့ယူပတွေနဲ့အာယူပတွေနဲ့ဘလို့မှဒါလူလောကနဲ့အကဲ့ဟူးလို့ဆိုတဲ့ဟာတွေပေါ်မှာပြီးပြီးတော့ဒါနောက်တစ်ခုထပ်ရှာနောက်တစ်ခုထပ်ရှာရှာတာနော်ဘယ်သူမှအာယူပရောက်လို့ရှိရင်အာယူပကနေလို့မထွက်တာဘူးဟုတ်ဘူးနော်ဘာမှမရှိတဲ့အဖြစ်ရောက်ပြီဆိုရင်ဟာဒီလောကောင်းတာဘယ်ရှိမလဲဆိုပြီးတော့အဲနေပြီးတော့နေကြတာတော့အဲဘာဖြစ်လို့လဲဆိုတော့သူ့အတွက်ပေါ့နော်တမန်ပါသူ့အတွက်မဟုတ်ဘဲနဲ့လောကအတွက်အဲ့တော့ပြန်ပါတော့တော့တမန်အဲဗုဒ္ဓလည်းပဲဒီအိုက်ပါကိုတော့ရောက်တယ်အိုက်ပါတဲ့ရောက်ခဲ့တာနဲ့အိုက်ပါတဲ့ရောက်တဲ့သူမလွန်သာနေရမဲ့တရားတွေသူလွန်သာနေတာသူတယောက်ပဲလွန်သာနေပါပဲလို့ပြောတာပေါ့နော်အဲသူကဒီအိုက်ပါနဲ့ယူပါတွေကိုလွန်လာပြီလို့ဒါမှလည်းလွန်နေပြီအိုက်ပါနဲ့ယူပါလည်းလွန်လာပြီတဲ့ဒါတော့ဒါမှကအစွန်းတရားဒီဘာနဲ့အာယူပါကအစွန်းတရဖြစ်တဲ့ဟာကိုသူသဘောပေါက်တယ်ဒီအစွန်းနှစ်ရကတော့အမကတ်တော့ဘူးဒီအစွန်းနှစ်ရမကတ်ဘယ်လိုလုပ်မှာတော့ဟောဟုတ်တော့နော်တမန်ဒီအစွန်းနှစ်ရမကတ်ဘယ်လိုလုပ်မှာဆိုတော့အရှိတိုင်းလောက်ကြမှာပေါ့နော်
အရှိတိုင်းလုပ်ကြမှာဆိုတာအရှိဆိုတာတွေကခုနပြောခဲ့တဲ့လူတွေတယောက်တယောက်စကားပြောလို့ရှင်ဘာအကြောင်းအရာပြောတယ်ဆိုဘာအကြောင်းအရာကြားရပေါ့နော်ဆမအဲမြင်ရရင်လည်းဘာအကြောင်းအရာမြင်ရတယ်ဆိုဘာအကြောင်းအရာဟုတ်တာအဲဒီတိုင်းစဉ်းစားဟောဒီလိုမြင်ရတာဘာဖြစ်လို့မြင်ရတာလဲဒီလိုမြင်ရတဲ့အတွက်နောက်ဘာဖြစ်မှာလဲဒါအရှိကိုအရှိတိုင်းစဉ်းစားတာနော်အဲဒီလိုကြားရတယ်ဆိုဒီလိုကြားရတာကဘာဖြစ်လို့ကြားရတာလဲဒီလိုကြားရတဲ့အတွက်နောက်ဘာဆက်ပြီးတော့ဖြစ်မှာလဲသူတွေ့ရမှာပေါ့နော်ဒါအရှိကိုအရှိတိုင်းစွာတက်ပြီးတော့ဒါလုပ်တာပေါ့နော်အဲအဲ့လိုဆိုတဲ့အခါကျတော့သူအရိယတရားပေါက်သွားတာညာတော့အရိယတရားပေါက်သွားတဲ့ဆိုတာရိုးရိုးလူတရားပေါက်သွားတယ်လို့ပြောကြတယ်နော်အဲလိုရိုးလူတရားပေါက်တဲ့အခါကျတော့သူဟောဖို့တစ်ခွက်ကြုံတဲ့အခါကျတော့ဝဆတာမနတာသာကမိတာသာသူဟောတော့တာညာတော့မှန်ပါဗျာဘာလို့ဒီတော့တာမာပရိပါဒတိယအပြောင်းအမှန်အတိုင်းကျင့်တာဒီလိုကျင့်ပါလို့ဆိုတာမျိုးပေါ့နော်အဲမကျင့်မှာဟောတော့တခါဘဒ္ဒံနရောတက္ခတိနာမရူပာနဲ့အဲဂံဒီယုတ်တွေကတော့အဲဒါသူ့ရဲ့ဘိုးဘွားဆရာသမားအဆက်ဆက်ရဲ့ခေါင်းကြီးဖြစ်တဲ့သမိလာယုတ်တွေကြီးရဲ့ညွန်ပြချက်ပေါ့နော်အဲ့ဒါကိုသူဖောက်ခတ်တော့အဲ့ဒါကိုဖောက်ခတ်တော့မှဆိုတဲ့ခါကျတော့အစသာမနာသာဟောလေဘဒ္ဒံနရောတက္ခတိနာမရူပာဣဒ္ဓဝါနဝါညတ္တိဒါနိနေဝါကာမံဘဟုပတ္တုအပ္ပကဝါနေဒီနာတော့တဲ့ကုဒလာဝဒါဒီကျက်သူတခါလဲပြောခဲ့တော့ပါညာတော့မှန်ပါဗျာဆိုလိုတော့ယုတ်တန်ရှုပွားတရားကိုရှာယုတ်တန်ဖြစ်ပြက်ဒီလေးရဲ့တိမှာဘယ်လောက်ရှုမှပရမတ်တိတာပွားတော်ညာတရားကတော့မရပါလို့ဆရာပြောပေါ့နော်မှန်ပါဗျာအဲ့လိုပြောလိုက်တယ်လို့ခုနကဟာပြောလိုက်တာဟုတ်ညာတော့ပြောလိုက်တော့ဟုတ်ပြီဘယ်လိုဆိုရင်အခုကတော့ယုတ်တန်ကိုဝါနေကြတယ်ဟုတ်နော်ကျုပ်တို့ကာမနယ်ကိုယုံမုတ်ပြီးတကလားကာမနယ်ကိုကာမနယ်ရဲ့နေရာဒုက္ခတွေများတယ်ဆိုပြီးတကလားနော်ကာမနယ်ကနေပြီးတော့ထွက်ပြီးတကလားသာသနာဘောင်ဝင်လို့ဝင်တော့ထွက်လို့ထွက်ပေါ့ဗျာတရားထိုင်လို့ထိုင်လို့ကြတာတွေကဒါဘာလို့တာလဲလို့မေးလို့ရှိရင်ကာမနယ်ကထွက်တာပေါ့နော်ကာမနယ်ကထွက်တဲ့အခါဘယ်နယ်တွေကိုဝင်ကြလို့ရှိရင်ဒီကာမနယ်ကလွန်မြောက်နေအောင်ရှင်ဒီဝနယ်တွေကိုဝင်လို့ဟုတ်ကဲ့အိပ်ပါအမြင်တွေကိုပဲကြည့်ပြီးကြလားအိပ်ပါအမြင်တွေနဲ့ပဲစဉ်းစားဝိခေါ်ဟောအဲ့လိုမျိုးလည်းရှိတာပေါ့နော်ဟောအဲ့လိုဆိုတဲ့အခါကျတော့ဒါရီယုံနံနေပဲပေါ့လားယုံနံရှိပွားတာဖြစ်တာအဲ့တော့ကိုဗုဒ္ဓဘုရားပြည့်ပြည့်စုံစကားပြောခဲ့တယ်အဲယုံနံရှိပွားတရားကိုရှာယုံနံဖြစ်ပြမြင်လဲကြည့်တာကျန်ရှာအဲ့ဒီတရားရှိတော့ဖြစ်ပြပဲမြင်ပါပဲနော်အဲ့ဒီယုံနံရဲ့ဖြစ်ပြပဲမြင်ပါပဲပေါ့နော်အဲ့ရုံနာရဲ့အဖြစ်အပျက်ပဲမြင်နေဆိုရင်တော့ဘယ်လောက်ရှိုံလဲများများကြီးရှိပါမလားနည်းနည်းပဲရှိပါမလားနည်းနည်းရှိရှိများများရှိရှိတဲ့တော့ရှိဘာဖြစ်မှာလို့ဆိုတော့နဟိပေဒီနာတုတ်တိကုသလာဟောဒါဒီဆိုဘလို့ပါအဲ့ဒီဟာတရားမရနိုင်ဘူးဒီပြောသွားတာကတော့တကယ်ပြောချက်ကလေးကတော့ဘယ်လောက်စကားလုံးကလေးနည်းနည်းကလေးပဲဖြစ်မှာစိတ်ကိုနည်းနည်းတာလို့ပြောပါမယ်နော်စိတ်ကိုနည်းနည်းတာဖြစ်တဲ့အတွက်လည်းပဲနည်းနည်းလွန်းလာတဲ့အခါကျတော့စိတ်မာကျော်လွန်းလာတာဖြစ်တဲ့အတွက်ဒီစကားလည်းအနှံ့မဖောက်နိုင်တာဖြစ်နေရောနော်။အနှံ့မဖောက်နိုင်တော့ဒါကိုတွေ့ရလဲ။ဘယ်သူမှမလိုက်ဘူး။အဲလိုဖြစ်နေပါတော့နော်။အဲဘယ်သူမှမလိုက်တာတော့ယုံနာကလွဲပြီးဘယ်လိုတရားရှိလဲ။အဲလွဲရမှာလို့နော်။တကယ်ယုံနာရှုရမှာပဲပေါ့။ယုံနာလွဲပြီးဘာရှုပြန်ရှိလို့လဲဆိုတာမျိုးလို့ပဲ။တခါလည်းဖြစ်ကြတော့ဟုတ်လားဗျာနော်အဲ့တော့အဲ့ဒါပြီးတဲ့အခါကျတော့ကျွတ်တော့လည်းအဲ့ဒါတွေ့တယ်ဆရာအဲ့ဒါလေးကိုရေးပြလိုက်တယ်မဟာဒါမျိုးဖြစ်သေးဘူးဆိုတော့ကျုပ်ကတောက်ဆိုတဲ့သူကအဲ့လိုပြောတော့နောက်တစ်ခုလုံးသွားပါအောင်ဗျာအလုပ်ဝမဲ့ဟာကိုပြောစမ်းပါဦးဆရာကကျုပ်ကလည်းဝေသတာမနတာခကမ္မနာသအာဟုရုဒေါတာမဝိဒိတဝါသမာအဲနိဗ္ဗာန်ပဒါဝိပတ္တိယနောသမာဓောလောကီပြိပတိအားဆိုတဲ့ကာမလေးကိုကိုနှုတ်စိတ်ထားမရှောင်သာတရားမတရားပြတ်သားသိတာလူငယ်အိမ်မှုရှေးရှုလို့တာညတရားမမကြည့်ရပါလို့ဟောကြတယ်အဲ့လိုရေးလိုက်တယ်ပေါ့ဗျာအဲ့လိုရေးလိုက်လဲဒါလို့သိဘူးဗျာတော့ဒီလိုလေးဟောလို့တော့လည်းမသိဘူးဗျာတော့အဲ့ဒီလိုလေးဟောလို့မသိတော့ဘာလို့ဟောပါလဲအဲ့ဒါကိုသင်ရတော့သ
ဒါလူဖြစ်တဲ့ခင်ကြီးရတော့ကိုနှုတ်သိထားအမားရှောင်ပါဆိုတော့ကိုနှုတ်သိထားအမားတွေကဘယ်လိုပါတယ်လို့ဟုတ်တော့ကိုရဲ့အပြုမူတွေဟာဘယ်လိုပြုမူတာလဲလို့ဘာမှားတာရှိတော့နှုတ်ကပြောဆိုတာလဲဘာမှားတာရှိတော့ဟုတ်တော့အဲ့စိတ်နေသိထားဖြစ်တဲ့မျက်နှာနေမြင်တာလဲဘာမှားတာရှိလို့တော့လဲမေးပါတော့နော်အဝိရုဒ္ဓောပြောဒါကြလို့ဝိရုဒ္ဓရောက်တဲ့တယောက်ဆန့်ကျင်တယ်ဆိုရင်ကိုယ်စကားပြောတဲ့ဆိုရင်ကိုယ့်တယောက်ထဲကိုပြောချင်တာပြောတာမဟုတ်ဘူးနော်မှန်ပါဗျာကိုယ်တစုံတစ်ခုပြုမှုတယ်ဆိုလဲကိုယ့်တယောက်ထဲပြုမှုတာမဟုတ်ဘူးနော်မှန်ပါဗျာကိုယ့်ရဲ့မျက်နှာနေမြင်တဲ့ဆာကိုယ်လည်းမှတ်ထားတယ်ဆိုလဲကိုယ်ထားကြည့်တယ်လို့ကိုယ့်တယောက်ထဲထားတာမဟုတ်ဘူးနော်တစ်ဖက်သူသိအောင်ထားတာနော်မှန်ပါဗျာတစ်ဖက်သူသိအောင်ပြောရတာတစ်ဖက်သူသိအောင်တော့လည်းပဲလုံးရတာနော်မှန်ပါဗျာအဲ့လိုဆိုတော့နှစ်ယောက်ဖြစ်ပါပြီလုံးသူရဲ့ခံသူရဲ့ပေါ့နော်ကဲလုံးသူနဲ့ခံသူနဲ့ရှားတဲ့မှာကိုပြောလိုက်တဲ့အပြောကဝီရောတိကိုဖြစ်စေတယ်ဟုတ်နော်အဲဆိုလိုတာကတော့တယောက်နဲ့တယောက်ဟာအငင်းခုဖြစ်စေတာပေါ့ဗျာနော်တယောက်နဲ့တယောက်ဟာမျက်နှာမတရားစရာဖြစ်စရာဖြစ်စေတယ်ဆိုတော့ဒါဝီရောတာပဲနော်ဝီရောတာပဲပေါ့နော်အဲဒါကြီးကပြောမစင်တော့မလို့ရမယ့်ဟာပေါ့နော်အဲအဲ့ဒါလိုပဲဒါလည်းပြုမှုရလည်းပဲဒီတိုင်းနေထိုင်ပြရင်လည်းကိုယ့်ရဲ့မျက်နှာချိုးရလည်းပဲတစ်ဖက်လူနဲ့ကိုယ်နဲ့ဟာဆက်ကျင်နေတာပဲမဟုတ်လားဒါကြတော့လူတွေစကားပြောကြတယ်ဆိုတာကိုသိနေတဲ့အရာသူသိအောင်ပြောရတာတမန်ကိုကနေသူ့ကိုအဲဒီလိုလုံးသိကျင်နေဆိုရင်ပြောမလို့ဘူးလို့ဆိုကြာဒါသူကြီးတော့မှားလို့ဆိုပြောမှာမဟုတ်လားဗျာအဲ့ပြောတာကတက်တက်ပြောလိုက်တာမဟုတ်ဘူးတစ်ဖက်သူသိအောင်ပြောလိုက်တာမဟုတ်လားတမန်ပြောပြောလိုက်တယ်လို့ဆိုအဲ့ပြောလိုက်တဲ့ပြောင်ကတပတ်သူ့ကိုခိခိုက်သွားတယ်ဆိုတော့ဘယ်ဖြစ်ပါတော့နော်ပြန်ပါဗျာဥပမာလည်းအဲ့ဒါလည်းပဲရှိတယ်ဗျာပြောနေသားတွေပေါ့နော်ပြန်ပါဒါလည်းပဲခင်ဗျားတို့လည်းပဲစီကျင်မှုကျင်မှစီကျင်မှုတခါပြောတဲ့အခါမှာအပါဖော်မင်းလို့ဆိုရတခါကြောက်ဥကြပါတယ်နော်ပြန်ပါဗျာအဲဘာကြည့်ဘာကြည့်ဘာကြည့်ဆရာအပေါ်မင်းသတိလားဟုတ်နော်အဲ performance ဆိုတာကပြောမစင်တော့ခံတစ်ခုပေါ့နော်အဲတိပါတယ်လို့ပြောမယ်ဆိုတာဗျာဟိုတစ်ဘက်ကနေပြီးတော့တိလာလို့နေတိပါတယ်လို့ပြောမယ်ဆိုတိပါတယ်အဲဒါလိုပြောလိုက်တာကြီးကကောင်းမှာပါဗျာနော်ဟောတိပါတယ်ဒါလိုပဲပြောလိုက်တာကတော့ဒါ performance မပါဘူးပေါ့နော်ဟိုမကျေနပ်တဲ့ performance ပေါ့ဗျာနော်တိပါတယ်အဲဒါလိုပြောလိုက်တာလည်းဒါလည်းတိပါတယ်နှလုံးထဲပဲမဟုတ်လားတိရဲ့ပါရဲ့တဲ့ရဲ့နော်မှန်ပါဗျာဒီတိရဲ့ပါရဲ့တဲ့ရဲ့နှလုံးထဲဝင်လိုအပ်တဲ့အတံမျိုးကပါဖို့ပဲတဲ့မျိုးမှန်ပါမလိုအပ်တဲ့အတံမျိုးကမလိုအပ်တဲ့အတံမကြိုက်ဘူးဆိုတဲ့ဟာကိုပါဖို့ပဲထည့်လိုက်တာမှန်ပါဒါဟိုရဲဝူပြဲနော်အဲတိရပဲဗျာနော်အဲပါဖို့ပဲကအတော်ကြီးကြီးရဗျာနော်ဟုတ်ပါဟုတ်ကဲ့ပါဆက်ပြောတော့အဲအဲဒီခါလေးဟုတ်ကဲ့ပါဒီနော်ဒါဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲဆိုလို့ရှိရင်ဒါလည်းဖြစ်တော့ပါဘောနော်အဲအဲ့ဒီဟာတွေကလည်းပဲသူ့တို့ဒီမှာအော်တိုမက်တစ်ပါကြတယ်နော်ဟုတ်တယ်နော်အော်တိုမက်တစ်ပါတာပဲဒါကအဲခရေဦးချလိုက်မြောက်တယ်လို့လဲရှိတာပဲဗျာနော်အဲပါဖော်မင်းကတော့ပါလာကြီးတယ်ပဲကြာလူတွေမှာလေဟိုလူကကြိုက်ရင်ကြိုက်နေတတ်တဲ့အတံမျိုးစကားလုံးကတော့ဒါပဲမကြိုက်ရင်ဒီစကားလုံးကမကြိုက်နေတတ်တဲ့အတံမျိုးနဲ့နော်ဒါရေပြတဲ့ဒါဟုတ်ကလားလို့မင်းဟုတ်လို့ပြောလိုက်ရင်တော့ဒါပြီးသွားတာပေါ့နော်ဟုတ်တယ်ဆိုပေါ့နော်အဲဟင်းဘူးဆိုရင်လည်းဒါမဟုတ်ဘူးလို့ပြောလိုက်တာပဲပေါ့နော်အဲဟုတ်ပါဟုတ်ပါအဲလူရင်းလို့လို့ရှိတာတော့ဒါကတော့ကောင်းပါမှာဗျာနော်ဘာဖို့မင်းပါလေဗျာနော်သူကတော့သူ့အနေနဲ့မကြိုက်ဘူးဆိုတဲ့ဟာမျိုးပေါ့နော်လူတွေကအဲ့ဒီဘာဖို့မင်းကတော်တော်ကိုအရေးကြီးတာလို့ပြောပါဗျာနော်အဲအဲ့လိုဆိုတော့တခါလုံးကတော့တလုံးနဲ့ဖြစ်ပေမဲ့ဒီတခါလုံးကိုပဲအတန်ကအမျိုးမျိုးနဲ့ပြောတာဆိုတဲ့အခါကျတော့နော်အဲအဲ့လိုမျိုးကဒါဘာလို့လဲကြိုက်နေတတ်တဲ့သဘောမျိုးလားမကြိုက်နေတတ်တဲ့သဘောမျိုးလားဆိုတော့ပြောမစင်တော့တစ်ဖက်သူနဲ့ဆန့်ကျင်တဲ့သဘောမျိုးလားလိုက်လျောတဲ့သဘောကြီးလဲလိုက်လျောတဲ့သဘောမျိုးလားဟုတ်ပြီနော်တကယ်လို့အဲချစ်ကြခင်ညာသူတွေရဲ့ချစ်ဥစ္စာကျင်ဥစ္စာသူတွေပြောကြတယ်ဆိုရင်တော့အကုန်လုံးကကြည်ရေးနေမှာပဲနော်တမန်ပါဗျာအဲခုနကပြောခဲ့တဲ့ဝီရောတိ
เออบาพ้อมิมีบ่าบ่มล่ะเนี่ยบ่าวู้เฮาเนาะตะเก้ไม่ไจ่ตาเปียวดอมมาเนี่ยตู้อ่ะตะคาละบาพ้อมิอ่ะบ่าวู้ขึ้นมาเนี่ยเนาะเออสรุปแล้วก็ด่าตู้ตริทามิโหยาด้วยอะดาเยี้ยจี้ว่ะเลยเปียวมาป่ะเนาะครับลูบาเตียมาแลลูกสิตะคาเปียวด่าอ๋องแลตินน่ะเว้ยเนาะครับลั้นชอกด่าอ๋องแลตินอ่ะล่ะเว้ยဟုတ်နော်သမင်းစားတာအောင်ရောအဝဝတ်တာအောင်ရောလည်းမတင်ရဘူးလားတင်ရပါတယ်ခင်ဗျာချိပါတာအောင်လည်းတင်ရတာပဲသေးပေါက်တာအောင်လည်းတင်ရတာပဲကြာဟုတ်နော်ညနာတက်တာအောင်လည်းတင်ရတာပဲအကုန်တင်ရတာပဲကြာနော်အဲသွားတိုက်တာအောင်လည်းတင်ရတာပဲနော်အဲ့လိုလားတင်တာခုနပြောသလိုစကားပြောတဲ့အခါမှာဝီရောဒီမဖြစ်အောင်ပြောနေတော့တင်ဘူးလားနော်ဟုတ်ကြောเนาะဒီမှာวิโรธิဖြစ်အောင်ပြောวิโรธิမဖြစ်အောင်ပြောดิไม่ตื่นหูยะเนาะครับครับได้สึกาပြောได้คําเอ่อเบลูบัดตะเพ็ดดูกูပြောได้สึกาโกเอ่อจ้าได้ดูกะกูเนี่ยสั่นจั่นตัวอ๋อเอ่อสั่นจั่นตัวราไม่ဖြစ်အောင်ပြောมาลูกสวยเจ้าไม่ตื่นมองยะเนาะครับเบมิบะมาไม่ตื่นหูดูပြောจ้าดูเนาะกูไหนแลไม่ติเอ่อตูกูไหนแลไม่ติหูดาไอ้တော့เบสึกาหาเบลูไอ้ไอ้สึกาโหน้าถอนเนี่ยดูเนี่ยสึกาไอ้สึกาပြောได้ดูเนี่ยวิโรธิผิดล่ะไม่ผิดล่ะรู้สึกอ่ะโอ้หมู่แม่มั่นแม่นี่ล่ะเว้ยเนี่ยตัวแหละเนาะเออไอ้หลุမျိုးหลุสึกาล่ะล่ะไม่รู้อปุหมู่มาแล้วดีได้มั้ยดิครับกูก็รู้ไปเสียไปอุ๊ดเนาะตอนมาแล้วเว้ยสึกาจุดตัวนี่ก็ยีผู่ไปด่าเนี่ยไม่ยีไม่ผู่ไปด่าเนี่ยก็เลยไม่ดูหรอล่ะเนาะย่อผู่ไปเสียอยู่ซิเนาะถ้าไม่ยีไม่ผู่တော့หรอล่ะครับเออไอ้หลุမျိုးบ่เบิดาตองมาเบิดาเจนตองมาบ่ถูกรู้เลยคือบอกออกมาบ่เนาะเออไอ้หลุမျိုးหลุตะคาญัตนาอเนถากูแลหามาจ้าแล้วปูเดียวกูก็ติดาเลยบอกจ้าเนาะครับไอ้တော့ถ้าคุณน่ะบอกได้อ่ะอังกฤษสกาลงนี้บ่เนาะบาพอมเนี่ยก็ไอ้บาพอมเนี่ยสราเลยอ่ะတော့จุรุดีมาชื่ออ่ะยะเนาะครับไอ้บาพอมเนี่ยอัตตกูยีจี้เลยบอกออกมาบ่เนาะครับไอ้တော့จุตุอ่ะสกาโกไอ้บาพ้อเป็นมะแท้เว้ยเนี่ยอหุอไดฝ่าไดหุเนาะเออจุดตัวนี้อวิโรธอวิโรธဖြစ်အောင်ဗောเนาะอวิโรธဖြစ်အောင်ပြောကြဖို့ရတဲ့อลွန်ตีญะยามาญาเนาะบาพี่လို့แลလို့ဆိုရင်လူတယောက်နဲ့တယောက်ကစုရတာဟုတ်လားကိုမွေးထားတဲ့ကလေးလေးကလည်းကိုနဲ့စုနေတာပဲကိုယူထားတဲ့မိန်းမကိုယူထားတဲ့ယောက်ျားကလည်းကိုနဲ့စုနေတာပဲဟုတ်နော်ကိုနဲ့မွေးခြင်းအချင်းကြီးလည်းကိုနဲ့စုနေတာပဲဗျာနော်ကိုနဲ့ဒီအိမ်ကြီးအိမ်ဒီပါနာနေနေတဲ့သူကလည်းကိုစုနေတာပဲဗျာနော်ကိုနဲ့တရွာထဲနေနေတယ်တရက်ထဲနေနေတယ်လို့ဆိုတဲ့သူကြီးကြတယ်နော်လည်းဒါကစုနေတာပဲဗျာနော်ဥပါရုပဲအာတစ်စဲမှာစုနေတာလားကပ်ဘလူမှာစုနေတာလားစုနေတာပဲဗျာနော်အဲ့တော့စုရင်အစုစည်းဆိုတာတော့ရှိရပါဘောเนาะအဲကျုပ်တို့ကဘာဖွဲ့စည်းလေးသေးသေးလေးလုပ်လုပ်ညာเนาะတမအဲအဲ့ဒီအဖွဲ့စည်းကလေးသေးသေးလေးသင်စီးပြန်ထားရတာပဲညာเนาะတမအဖွဲ့စည်းအကြီးကြီးမားမားတက်တက်မတ်မတ်ကာစီနဲ့ကန်းနဲ့စားလို့ထားတာမဟုတ်ဘူးလေတမအပွားကျုပ်တို့နိုင်ငံလိုအဖွဲ့စည်းကြီးကြတော့တကယ်ကိုအခြေခံဥပဒေစီးထားတာဟုတ်လားညာတမဗျာနိုင်ငံလိုအဖွဲ့စည်းမဟုတ်လို့အသင်းဖွဲ့အဖွဲ့စည်းလေးပေါ့နော်ဥပမာနိုင်ရေးအသင်းပဲဖြစ်ဖြစ်ပါရေးအသင်းပဲဖြစ်ဖြစ်ဒါလည်းသိရှိရတာပဲဗျာနော်အဲ့ဒါကိုသိရှိတယ်လို့ဆိုတာကိုခင်ဗျားတို့အာရုံပြုကြပါလို့ဒီပြောရမှာပေါ့နော်ဘယ်ဖွဲ့ဖြစ်ဖြစ်သိရှိတယ်ဘယ်လိုအမိနဲ့ငါတို့နဲ့ပေါ်ရတာလဲသိရှိတယ်ဘယ်လိုမိဘနဲ့ငါတို့ယောက်ျားနဲ့ငါတို့နဲ့ပေါ်ရတာလဲသိရှိတယ်ငါတို့သားသမီးနဲ့ငါတို့နဲ့ပေါ်ရတာလဲသိရှိတယ်မတို့ဘွေးချင်းအရှင်ကြီးပေါ်တာလေစီးရှိတယ်တမပါဗျာပေါ့နာဆိုကြဲကစီးနေပေါ့ပါစီးရအဲ့ဒီပေါ့နာရဲ့အစီးညိုလေးကတော့ဥပမာဒီအုတ်တွေကိုကျွတ်တော့ဒီတိုက်စီတိုက်ဆောက်ပြီးကြဲကစီးရှိတာပါလားစီးရောဩဘာလဲတရွတ်ဆိုတဲ့ဟာတွေကစီးတယ်မဟုတ်လားဒီတရွတ်မရှိလို့ရှိရင်အုတ်တွေကလည်းပဲတင်းတင်းလေးလှုပ်လိုက်ပြူကြလာမှာပေါ့နော်တမပါဩဒီစီးရှိတဲ့အတွက်သူမပြူတာဗျာနော်တမပါအဲ့လိုပဲလူအဖွဲ့ကြီးမှလည်းမိဘနဲ့တာသမီးပဲဖြစ်ဖြစ်လင်းနေမရပဲဖြစ်ဖြစ်ငွေချင်းချင်းချင်းပဲဖြစ်စီးမရှိရဲ့ပြူပါပဲဟုတ်နော်မလုပ်သေးရင်မပြူဘူးပေါ့ဗျာအဲစီဝါရေးကလှုပ်လိုက်ဖြစ်ဖြစ်အဲကျော်ရဲနေနေကြီးကလှုပ်လိုက်ဖြစ်ဖြစ်ဟုတ်နော်အဲ့လိုပဲအာနာ
ဒီကလှုပ်လာရင်ပြည့်ပြည့်ဟုတ်နော်အပညာလှုပ်လာရင်ပြည့်ပြည့်သွေးခွဲတယ်ခေါ်တာပေါ့နော်အဲ့ဒါတွေကခွဲရလို့ရှိရင်အကုန်ကွဲကုန်ပါလေကနော်အဲအဲ့လို့ဆိုတော့ဩတို့ဟာတို့အဖွဲ့အစည်းတွေနဲ့တော့တို့နေနေတာလေတို့မိသားစုနဲ့တို့နဲ့နေတာလေအဖွဲ့အစည်းနဲ့နေတာပဲပေါ့နော်အဲ့လိုပဲတို့အိတ်တော်နဲ့တို့နေတယ်ဆိုတော့လေအဖွဲ့အစည်းနဲ့နေတာပဲတို့သားသမီးနဲ့တို့နေတယ်ဆိုတော့လေအဖွဲ့အစည်းနဲ့နေတာပဲဟုတ်ပြီတို့ကြောင့်တက္ကနာနဲ့တို့နေရဆိုတော့အခွဲစည်းနဲ့နေရပဲအခွဲစည်းနဲ့နေတာနော်မှန်ပါဗျာဘုရားတို့ကျွတ်တို့ထောင်ကြတယ်ဗျာနော်မှန်ထောင်ကြတဲ့အခါကျတော့ထောင်ထဲစရောက်တယ်ဆိုပြီးဘာလို့တော့ဆိုရှင်စီးရှိတာလေထောင်ထဲမှာလေမှန်စီးရှိတာပဲဆိုတော့ရှိရမှာပေါ့ထောင်ရဲ့အနေထားအပြင်းရဲ့အနေထားနဲ့တူမမတူတာမှန်ဟုတ်ပါတော့အဲထောင်ရဲ့အနေထားရဲ့အုပ်ချုပ်ပုံကအပြင်းရဲ့ဘယ်နည်းအုပ်ချုပ်ပုံလဲတူမမတူတာဟုတ်ဗျာနော်မှန်ဟုတ်တယ်ပါဘာလို့တော့ဆိုရင်တော့ကျုပ်လည်းစပြီးရောက်တော့စီးလည်းမတိအောင်ပြန်တော့မှန်ပါဗျာမတိရနဲ့ရောက်တယ်ရောက်တဲ့အခါကျကျွတ်တို့တိုက်ခတ်တစ်ခါနဲ့ထည့်ထားတယ်မှန်အဲကျွတ်တို့ကတွင်စားတဲ့အချိန်ကျတော့တွင်စားဘူးလို့ဆက်ပြီးပြောတာပေါ့ဗျာမှန်အဲတွင်မစားဘူးဆိုတော့တို့လည်းနင်းနေတော့ပြာခတ်သွားတော့ပေါ့နော်ကျွတ်တို့ကလည်းပဲတွင်မစားဘူးလို့တို့ဒါမဟုတ်တာဟုတ်တာနဲ့သူဖန်ထားဆိုတော့ပေါ့နော်မှန်အဲအဲ့လိုနဲ့တွင်မစားတယ်ဆိုတော့စားပါဖို့ဘယ်လိုဘယ်လိုအင်းကောင်းလေးတွေလုပ်ဝင်ဗျာမျိုးမျိုးလုတ်ကျွေးပါတယ်တို့ပြူသွားတယ်သူကပေါ့ဗျာအမောဘူးမကောင်းလို့စားတာမဟုတ်ဘူးဟာပေါ့အဲအဲ့လိုပဲငါတို့ရဲ့စနစ်အရာမစားတာလို့ဆိုမျိုးပြောရတာပေါ့နော်ပြောတဲ့ခါကျတော့တို့ရဲ့အထက်ကိုစီရင်ခံရတော့တာပေါ့နော်စီရင်ခံတော့တို့အဆောင်ကိုအုပ်ချုပ်တဲ့ထောင်ဘူးပေါ့နော်အဲ့ဒီထောင်ဘူးကဆရာကျုပ်တိုက်ခန်းကိုလာပေါ့ဗျာကျုပ်တိုက်ခန်းကိုလာပြီးတော့အဲဒီတိုက်ခန်းမှာနည်းနည်းအတန်လေးစူပါတယ်ပေါ့ဘာလို့ဆိုတော့ဟိုရင်းနဲ့လည်းကြီးတာအဆောင်နဲ့လည်းနည်းနည်းကြီးအောင်ရှေးကနန်းတွင်းထဲကထောင်တော့ပါအဲ့ဒါအဲလို့ဆိုတော့အဲ့ဒါလေးတိုက်လို့ခေါ်တယ်လို့ပြောတယ်အဲအဲ့ဒီလေးတိုက်ကနေပြီးတော့ကျုပ်ကိုအဲငင်းချမ်းချမ်းလေးနေအောင်အဲကိုကြီးလိုက်တိုက်ခဲ့ပါဆိုတော့သူ့နောက်ကလိုက်သွားတာပေါ့လိုက်သွားတော့ဒါလည်းသူကျုပ်တို့ရဲ့ဒီတိုက်ကတိုက်ကတိုက်ဒရိုင်းလေးလည်းရှိအောင်အဲ့ဒရိုင်းလေးကထွက်လိုက်တဲ့ပြင်မဲ့ကြည့်တာဆိုတော့ဟောလိုက်တာဘာလို့ခါလို့အဲ့လိုဟောနားလည်းမလဲဘူးဆိုတော့ဈေးတယ်ရဲ့မြို့ပါဈေးတယ်ကြီးဟောတာနားမလဲဘူးပေါ့ဗျာပြောရတာလားသာသီးရားအဲဘာလို့ဘာလို့လူတွေလည်းအကုန်ကြီးရသွားအကုန်လုံးတကယ်မတ်တက်ရရဲ့ဆိုတော့ပြောင်းမရှိတော့ဘူးခါတဲ့အကုန်တင်ဝင်ကြီးကိုထိုင်ပြီးတော့တခါတဲ့နေနေကြတာပြည်ကြီးထားတယ်အဲ့လိုရေထားနေတဲ့ယူကလည်းရေဦးကြီးအောက်ချပြီးတော့သွားလဲအဲ့ဒါချီဘုတ်ထားနေလို့ချီဘုတ်ကြီးအောက်ချပြီးသားသူလည်းအိမ်တော်ထိုင်တာနော်။ဟောလေဘုန်းတော်ဒါတည်းကျုပ်ကတော့ခေါ်သွားပြီးကျိုးတိုက်တာဖြစ်တာလည်းနော်။ကျိုးတိုက်ရဲ့နှစ်ခမ်းကိုကျုပ်ကရှေ့ထား။အဲနှစ်ခမ်းရှေ့ထားတဲ့ခါကျအေးဟုတ်တာပဲလို့ဒီနေရာလေးကတော့နည်းနည်းအေးသေးတယ်ပေါ့နော်။အဲရှေ့ကဘာမှလူတွေကိုမမြင်အောင်တတိုင်းမမြင်ရတယ်နော်။အဲလို့ဆိုတော့ဒီနေရာလေးကတော့အေးသေးရတယ်လို့ဖြစ်နေအောင်မေ့တာပေါ့နော်။အဲအောင်မေ့ပြီးတခါအဲ့တော့ထောင်ပေါ်ရလာမှာပေါ့နော်ဟိုခရင်းညနေပြီးတော့ပြမဂိတ်ကြီးရဲ့အထက်ကနေပြီးသွားလာစေကြည်တာဆိုတော့ဟိုပေါ်လိုက်သူကဟောလိုက်တယ်ဆိုရင်သူဟောလိုက်ခါကျဒီဝိုင်းရဲ့ဟိုအနေထားလည်းဒါလည်းအဲ့ရဲ့ဒီဟိုရင်းညစေကြည်တာဆိုတော့သူတို့ဝိုင်းကဟောရအဲ့ဒုက္ခလောက်ဟောလိုက်ဒုက္ခလောက်ဟောလိုက်တော့လူညအကုန်ခါတဲ့ငုတ်တုတ်တွေဖြစ်သွားကြဟုတ်နော်ငုတ်တုတ်တွေဖြစ်သွားရှိကြည့်ထားလေရှိကြည့်ထားလို့ဒီကပြောမင်းရောတဲ့အဲ့လိုကြားတယ်လို့မှတ်ထားပဲမင်းရောတော့ဘာတော့ဟာပေါ့တော့ဝဲရဲရတိုင်းပဲကွာလို့ဝဲရဲရနေဖတ်တော်ဘူးဝဲလို့ပြောမျိုးလို့ပြောရတော့ဟောကြားရဲ့အဲအသက်သိပြီနေရာနေပြီးတော့ကွာကွာကွာနေဝဲရဲထောင်ပိုင်းရောက်လာတာပေါ့ရထောင်ပိုင်းနဲ့ထောင်ပိုင်းနောက်ကကြီးပေါ့နော်အဲ့လိုအကုန်သိသူတယောက်ခဲပဲပြောတဲ့အသာဖြစ်အဲ့လိုမျိုးပြောလို့သူကတော့ထောင်ထဲမှာထောင်အုပ်ချုပ်ရေးကအရက်ဖက်နဲ့မတူဘူးမဟုတ်လားအဲ့တော့ထောင်ထဲရောက်တဲ့သူကဒါရင်နားလဲဖို့လိုတာပေါ့နော်တမန်ပါဗျာဒါရင်နားလဲဖို့လိုတယ်ဆိုရင်တာမန်ထောင်ကြတယ်ဆိုရင်တော့ပုံစံခန်းပေါ့တာတမန်ပုံစံခန်းဆိုတော့တခန်းရှိတယ်တခန်းရှိခန်းလို့ရှိရတယ်ဟာဘယ်တော့တခန်းကိုပုံစံခန်းလို့အဲ့ပုံစံခန်းကတော့ရိုက်တဲ့အခါပဲအဲ့ရိုက်ပြီးတည်တာပဲအဲဒါကဘာသူဘယ်လိုလောဘာသူဘယ်လိုလောမယ်ဆိုမျိုးတွေပေါ့နော်ဒါဘာလို့တာတော့မင်းစီကန်းတင်တာတမဟုတ်နော်ဘာလို့ကိုစီကန်းလို့ထောင်ထဲနေတဲ့စီကန်းဟ
哦，超那个数年嘛，我那标准点我们地里的数年嘛，哦。哎，就是说，哎，就数年也数年的对，哎，就数啊嘛，就是来细节的话呢。对吧？这要比谁来细节哪来点喏？对吧？你讲点哪来喏？大家嘞？对吧？别嘛，就是比如呗，咱会细数了些，会细细数，咱怎么嘛的，老话的，就是说了话喏。哎，哎，我老呀嘛，特别没。路的路没啥的了喏，我嘛路呗，就都内地是叫啥喏？哎，内地本地还会内地本地西游来哪嘛？我啦，内地本地西出来，哎，钓过钓的，看了那么少，我爸比我们娘比我们的爸妈不喏？对吧？哦，那啥的啥地来的？看见了哦，哦，这位陶安的，这位陶道平了，这位一年啊不喏？对吗？哎，这那一年啊的啥的？文艺教育，我炒股加了老头大家喏。哎，反正就是低泡了喏。哎，就是咯，白富二级别机器嘞，哎，打我公共标嘛，我喏。白富二级别鸟天年来鸟天机器嘞喏。哎，那我就多少二级三级别位出来看见了哦。低配大家没收着，老大不喏。就都靠咱们家喽，那里老文武边嘞。也是的啵，喏，也也是的，对不对？会是的，对不？后边那边啦，葡萄园那边的啥嘞？还有对不？南门那边嘛，都也老多的，过来，都也老多的，对不？哎，多的那家的嘛，都是看的起的啵，哎，是看的嘛，哪哪比较多家的啵？伢是的，伢一来就是的嘛，喏，哎，这个来路起的嘛，不晓得，稍微会是的喏，哎，就是咯。ตรัวตรัวเจ้าก็เปล่าถ้ากระดูกอะไรอยู่ไล่เฉยเป็นดูไอ้น้องมุ้งตัวอะไรขยันกระดูกเขาว่าอ้าวตรัวเรื่องนี้พี่รอบูดาวานี่หลานขยันมาช้ำว่านี่ได้ป่ะโอเคจะมาจุดเจ้าสีได้การกาลังแต่จุดเจ้าสีจะไอ้กาลังทุกว่าจะอะไรขยันยี่ลี่ชุลีโมบอกเลยเฮ้ยเรื่องมีเคลียร์กูระบาดเนาะมีลิขามีเคลียร์กูกูพี่รอมาช้ำว่ายาวช้ำว่านี่ชัดตัวป่ะตัวน้องมุ้งใส่ยาวดาวเนาะเออเออตรงนี้เราด้ามันเนี่ยอีสระตัววีไลชนะบ่เนาะเออเออตัวไลขวาลูกเบี้ยอะไรขวาเมย์ลูกเบี้ยเบี้ยแต่แกด้าเนี่ยจะขวี้ตัวอะไรถ้าขวี้ตัวแกตัวมันขวี้เลยก็ด้าเนี่ยลูกเราแกวิ่งมาเลยกูด้าจีน่าเราเชี่ยวนะเราด้ามาแกวิ่งมาตัวเออจุดหัวจุดท่านว่าเนี่ยยาวมากเลยเออนอกจากอุจจาระแล้วที่อยู่ท่าเรือลีบ้าบอกเจ้าว่าสิเจ้าก็เจ้าเดียวอุจเนี่ยนะบ้าทำตัวมาไม่ยาวเนี่ยตัวเจ้าไม่สุดหรอกนะแล้วดาวบอกนะยิ่งขาดไปวันแค่บอกยิ่งขาดไปวันแค่บิวบิวเด็กขาดตัวเรายิ่งขาดทันเลยบอกที่ทำตัวมาไม่ยาวก็แล้วเจ้าเดียวเอเยลี่ดีวันละท่าละบอกอย่างนั้นเอเยลี่เลือดลมเขาเบาจะดูเนี่ยปูนี่เดียวคลีลาบอกเนาะเออนะแกตัวเจ้าไม่สุดหรอกดูมันเลยตัวบุรีลำหัวเอาเนาะดูหลังนี้ชีเรได้ยังระบำมาพี่เด้อแล้วตัวยี่เร่ตัวอะไรสุดเลยท่านเจ้าเดียวเดียวเดียวฮะแต่ชีเร่ชีมาพี่มาพี่เด้อแล้วตัวอะไรก็พ่อยาเลยแล้วตัวอะไรพ่อยาเลยดีพ่อยมาตัวยี่เกี่ยเดียวกว่าบ่แล้วยี่เกี่ยเดียวก็ไม่รู้ลูกชิ้นละแต่แกก็หน่อว่าลูกไม่รู้ไม่รู้จักเองอารมณ์ไหมยี่เกี่ยบ่时间来就开了耶，就个来几个鸟又来了嘛，啊，后边那几个皮得水，那天都弄嘛不把握，都在那我们都要表讲，那你比如说，哎，老路表来看见嘛路，那你们都表为嘛来不老呢水不老呢，不老家老我喏，哎哟，那也收不下那两个大那皮的，哎哟，们都对面的好表，我们对面的好来那表，好不喏？ไอ้เราง่ายในวิโดดาวล้วงมาลามล้วงมาลาวง่ายสมเจ้าเจ้าเป็นง่ายสมเจ้าเจ้าได้เลยดีเพียงก็ได้นักเพียงวันนอไอ้ลูกมีอุลินเนี่ยที่กางลิ้นเราไปตลอดแกตัวจะไม่สุดหรอตัวจะอะไรอย่างนั้นคือเราเลี้ยวเถอะตัวเลี้ยวอุระเลยมองไปเนาะตัวเลี้ยขยันรอง่ายยามเอสข้างยาวไปโซนี่เลยโซนี่ดีเด็ดฮะสข้างเนี่ยเลยตัวเราอุชาอีกเออเบี้ยวเส้นเนาะโซยเลยสิ่งเดียวเลยนะเนี่ยดีสักหน่อยเอชมาบอกเนา
哎，没了我一千年了，还都是没进屋的，没进屋水，那都菜大家都拿包，给大家买去了，工农投票钱的，结果的你回来的看见，大家拿包拿，菜大西单哦，菜带来的看见了哦，我人来的苦对了，带来的苦对了，家庭里包拿，当然上奥奥菜嘛，家庭里啊，哎，你找我了，再找你。啊，一路说，一到五月了，一路跑那么多，带的出来看见了没？啊，伊阿嘞，阿里带也奥特曼也是，啊，伊来是的，是吧？阿里嘛，一家不拉了的看，啊，伊奶奶边的，伊奶奶了没？啊，才多少斤的嘞？我多少票的？那么多少斤的路阿拉掉的了吧？才多少斤的？多少斤的路阿拉来跑了，给多少奖？哎，多少奖？包多少呀？包多少个奖？到到你多少来撇了？哎。因为呢，过大路的人来不好打，现在这个哦，咱明天抽大了，咱明天来再开工吧，开下去也是，咱们那边对面抽也有啊，喏。哎，看见了哦，米豆可里头修了哇，喏，这平常米老板天天下来嘛的，修比超多了，哎，多了奶奶开开吧，就都记得看一对喏，那一家伙哦，都得等你啊，要得看一对了，到到你嘛，咱下班看。爷啊，到某年了，看来哎，奥特湖一段的南里有下雨段，南里啊都为了去的。哎，南里我们爷对了，除了爷嘞，没对给他家里，起码嘞爷不老下我们丢。今天我都一家人都拿，后天一家人是吧？可能等你等你才一家人玩的。除了他喽，时间太乱了。对吗？时间没太远，聊着跑到后面了，没有的，起码的喏。对吗？哎，就是喽。มันนั่นยังอ่ะเราเยาได้ขนาดเราผู้เรียนเลยอ่ะกระเป๋ายาซาจียงอะไรที่นั่นมันกระเป๋ายาบ้าโอ้ท่านเนี่ยโอ้กว่าเลยกูซาจียงเรียนเนี่ยแล้วชัดทีเลยเราจะว่าไม่ใช่เลยขนาดว่าตัวซาจียงมันชีวะเพี้ยนเลยไหมคือเราไม่รู้ตัวซาจียงนะแต่ตู้เตี้ยก้าวเฉยก้าวเฉยมันเลยเลยกูทุบยาตาเลยไม่ทันหน้าลุลูกทาร์สโอ้ไอ้ก้าวลุไม่ยากวะเนาะไอ้ลุบวะเนาะตีแล้วตัวเฉยเลยไอ้ไม่ตัวเฉยมูซาเรียเลยไหมดาเลยกวยปะละสิหาเลยจ้ะเออสิเนาะตะเกลุเนี่ยกูใส่เนี่ยกูဆိုလို့ရှင်ကกวยกูညာมาบ่เนาะกวยกูเนี่ยต้อเนี่ยตัวผิวเพี้ยนผิดตัวมาเนาะเออไอ้หลุไม่เผี่ยวด้วยอสุซีเล้โตตับแขกอ่ะดิเลยคือบอกอ่ะบ่เนาะตัวอพั่วพั่วเลยกว่าดีพั่วมาแล้วฮอดสีกันสิเลยกว่าฮอดสีกันเนี่ยดาอชุชาดาปุตุสีมาสิเลยพออจีเก้สีมาสิเลยกว่าพออจีเก้อ่ะงาผิดเลยสิงาสีมาสิเลยเนาะบ่ไอ้ลูกจู่ๆตั้มมาล่ะครับเนาะเป็นมีดาตุเนี่ยไอ้ลูกตั้มมาตาชื่อกันเลยลูกไม่อยากมาครับเนาะโหจ้ะเนาะประเดี๋ยวถ้าอู้เสร็จแล้วเนี่ยเนาะชื่อว่าชื่ออูยะเนาะโก้แล้วไม่รู้มันตั้มมาไปไล่กูเนาะเค้าก็ซาเตนได้นี่บาระอู้เสร็จแล้วเนาะซาเตนได้ต้องได้ชื่อล่ะไม่รู้กูยะเนาะได้ชื่อล่ะไม่รู้แน่ๆเกลี้ยงก็ชื่อจองๆเกลี้ยงพอครับเนาะไอ้ล่ะเลยเว้ยยองเกลี้ยงแล้วเว้ยเสียดอเยเปล่าล่ะลงออกมั้ยเสียดอโหจ่ออะไรสุดหาမျိုးเล้หลอกมาเลยอย่างเนาะตะแกซีกางก็ตัดตับมามาไม่ชื่อชุดุเงยตรงอ่ะอัต35นี่ชื่อเราไม่ซื้ออีกได้ยောက်เลยไม่ซื้ออีกได้ก็จองใต้จองใต้ตะหลอกมาหมองนี้เนี่ยซีกางก็ฉိတ်ขาล่ะครับไต้ซะเตกระเดะอ่ะฉိတ်ขาล่ะดีจีอ่ะเนาะไอ้ซีกางก็တော့ผัดเล่ไม่ผัดผู้อ่ะโอ้สุดแท้เลยชุดุอ่ะဟုတ်တော့ပါเนาะไอ้ซีกางก็တော့ရှိတယ်ตาแจ่เยแล้วมาทุบอีกแจ่ฮะโอ้เนาะสุดยอดว่าตัวนี้โหตะเมญนาแจ่บาล่ะเมญนาตะแวแจ่บาล่ะเทเจ้าแจ่บาล่ะไอ้นี่แจ่ได้สาโหนอกลาปี้ยောက်ได้ขาจ่ะเยเปลี่ยนพี่တော့ดาเมยดาโหผีอ่ะดาเยเปเยปะมาบ่เนี่ยเบยนี่เบยที่เยปะมาสุดเยปะเนี่ยกูย่านี่เยปะมาโหไอ้หลูမျိုးหลูสีกันทาเอลเมียวลูกที่การท่าราเราจะดูเลยว่าถ้าจูงเนี่ยอะไรบ่เนาะแต่ช้าเราเลยบาบันติดไม่ติดเลยบ่เออเบลเชิงมันตัวยาผู้บาลูกว่าเบลเบลพยายามเบลูกเชื่อพ่อแม่อะไรหรอไม่ติดอยู่อย่างนี้ละชิมาเว้ยไอ้เธอเนี่ยบามาเว้ยบ่เนี่ยเนาะเออลูกเราเลยชิมคู่เลยจังเลยชิมคู่เราจะดูยังไงชิมคู่เลยบ่เนาะเออลูกบ่เนี่ยสุดท้ายเราสิการเราเออมันสุดได้ก็แต่เกี่ยวกับเราเตี้ยวไปได้ไม่ครบอันยาไปได้အများပိုင်းတိုက်ဖြစ်တဲ့အတွက်အဲ့ဒီနိုင်ငံရေးမှာခေါင်းဆောင်လုပ်ပြီးဆိုရင်မစိုးရိမ်တိုက်တာပဲညာ။ဟုတ်တယ်မစိုးရိမ်တိုက်က
တယောက်ပိုင်တိုက်မဟုတ်တဲ့အခါကျတော့ခေါင်းဆောင်လှုပ်လို့လည်းပဲနင်းလို့ရမှာဖြစ်ဘူး။ဟောအဲ့လိုဖြစ်တာပေါ့။အဲ့လိုဆိုမဆိုရင်တိုက်ကြည့်ပဲများတယ်လို့ပြောရမှာပေါ့နော်။အဲ့တော့ဘာဖြစ်လို့လဲလို့ဆိုရင်တော့အများပိုင်ဆိုတဲ့အခါကျအများစီကန်းနဲ့နေတာဖြစ်တဲ့အတွက်ပေါ့နော်။အဲဆိုလိုတာတော့နည်းနည်းကြော်သွားပါတော့မယ်ပြောပြောမယ်။အခွင့်အရေးဆိုရင်စုနေပြီဆိုရင်ဒီအစုစည်းဟာတတ်တမမတတ်မှာပါနော်။တတ်ပါဗျာ။အဲမတတ်မှတ်လို့ရှင်တော့သူကျူးလွန်တဲ့အားကြပါအေးအဲ့ဒါကြီးမလုပ်နဲ့လေမတော်ဘူးဘာညာနဲ့ပြဲဒီလိုငေါလို့တော့တော်ရမှာနော်အဲအဲ့လိုမျိုးလို့ငေါလိုက်လို့ရှင်သူ့ performance ကဝီရော့ဒီဖြစ်တော့ဘူးလားဖြစ်သွားပြီဖြစ်တော့ပါဟာအမေလည်းသူးတာဖေလည်းသူးတာနဲ့ဟောဖြစ်မှာနော်အဲ့လိုနဲ့မတည့်ပါဘူးနဲ့ဟောဒီလိုလည်းလာပါနော်တချို့လည်းသူးတာကိုမကြိုက်ဘူးဟုတ်လားအဲအဲ့လိုမျိုးပေါ့ဘလိုတာတော့စီကန်းနဲ့တော့ကျွတ်တော့မနေခဲ့ရဘူးလို့ဒီလိုပြောရမှာဗျာနော်ငယ်တော့လည်းဖုန်းเจ้าနေပါဖုန်းเจ้าပါတိကျမှထားတာမဟုတ်ဘူးသူကြိုက်တဲ့ဟာဒါလာပဲဟုတ်လားသူကြိုက်တဲ့ဟာရိုက်တာပဲဟုတ်ဘူးနော်အဲအာနာနဲ့ပဲအုပ်ချုပ်တာလို့ပြောကြတယ်နော်အချိန်နဲ့အုပ်ချုပ်တာမဟုတ်ဘူးအဲ့တော့ကျွတ်တော့ရွာမှားဖြစ်ဖြစ်ဟောကိုနေနေတဲ့ရွာမှားရွာစီကမ်းမရှိဘူးသိရွာစီကမ်းရှိအောင်ကိုလို့ပေါ့ကိုအိမ်မှားဖြစ်ဖြစ်ကိုယ်မှာကြည်အမရှိသေးအိတ်စီကန်းလေးကိုတင်ကြီးတင်ညွတ်နဲ့ဖဲကြဟုတ်ပါတော့ကိုယ့်ရဲ့မိသားစုလေးပေါင်းရောင်းနေတဲ့ကိုယ့်မိသားစုလေးရဲ့စီကန်းကိုစခါတဲ့ပတ်သက်မှမအတိအကျောင်းနဲ့တရားတိကိုနေတဲ့အနေထားရောက်အတိပေးပြီးဆိုတာစီကန်းလောက်ကြရတယ်ရတော့အဲ့ဒီစီကန်းကလောလာပြီးဒီအိမ်ကတော့ဆိုရင်ပြည့်စည်သေးတယ်လို့ဆိုချက်တို့စီကန်းမလုံးတော့ဘူးဟာတို့အိမ်ပြည့်စည်သေးတယ်အဲ့တော့စီကန်းကိုနဲ့နောက်ထပ်ထပြီးတိုးကြအောင်ဆိုလို့ဟောဒီလိုလုပ်မှာပေါ့ဗျာနော်မှန်ပါဘူးအဲအဲ့ဒီလိုမျိုးလို့လုပ်မှာတကယ်တော့သူ့ပြောချက်ရယ်သူ့ပြုချက်ရယ်သူ့နေချက်ရယ်အတူတူနေတယ်ဆိုရင်ပြောရတာလည်းရှိမှာပဲပြုရတာလည်းရှိမှာပဲနေရတာလည်းရှိမှာပဲပေါ့ဗျာမှန်ပါဘူးအဲ့ဒီလိုပြောရပြုရနေရပြီဆိုဆိုရဲကပတ်ဖို့ပဲပါလာတယ်ဆိုရင်တော့ဟောဝိရုကဖြစ်မှာနော်မှန်ပါဗျာဖြစ်ပြီလို့ဆိုလို့ရှိရင်တော့ဘုရားကတော့ပြောတယ်ဝိသတာပဏ္ဍတာသာကမ္မနာသာအာဝိရုသောဟုတ်တော့မှန်ပါဗျာမဆန့်ကျင်အောင်အပြောလဲပြောရမယ်အပြုလဲပြုရမယ်အနေလဲနေရမယ်လို့ဟောမြတ်စွာဘုရားကသူ့ဆုံးပါပြီညာတော့အာဝိရုဒ္ဓောဟုတ်ပြီမဆန့်ကျင်ရဘူးတဲ့မဆန့်ကျင်ရင်နာကလေးလောက်နဲ့ပဲမဆန့်ကျင်တာကိုပြောပါလားလို့ဆိုတော့ဘုခုတမ္မာဝိသိတောဟာတမ္မာဟောမဆန့်ကျင်တာဟာငါတို့ဆောင်းကိုဆောင်းရမှဖြစ်တဲ့အတွက်လို့အသိပြီးတော့ပေါ့ဗျာတော့အဲအသိပြီးကြလားကျွတ်တော့တည်ပြီးဟောမယ်မတိဝဲနဲ့ထောက်တာမဟုတ်ဘူးเนาะအဲဒီစီကားကိုလိုက်တာတာမတိဝဲနဲ့လိုက်တာမဟုတ်ဘူးဟုတ်เนาะတယောက်နဲ့တယောက်စန့်ကျင်တာကိုအဲစန့်ကျင်တာဟာမတရားတာဖြစ်တဲ့အတွက်ဟုတ်เนาะတရားတာမဟုတ်တဲ့အတွက်ငါတို့ကနေသေးပြီလားအဲဒီတရားတဲ့ဟာကိုမစန့်ကျင်တာကိုငါတို့ကဆောင်ရက်တာလို့ဒီလိုကြည့်ရမယ်ပေါ့เนาะဆိုလိုတာကတော့အမှုမဲ့မှတ်မဲ့နဲ့သူကမတရားတာတွေကိုမလုပ်မိနေတာမျိုးမဟုတ်ရဘူးလို့ဒီလိုဆိုလိုတာပေါ့ဗျာနော်တမ္မာဝိဓိတောဟာတမ္မာကိုတမ္မာပါဆိုလိုတော့အဲ့ဒီတမ္မာတရားကိုသူကနေသိပြီးတော့ဟောမယ်လို့ပြောတာပေါ့နော်ကဲဒါလေးသာလားလို့မေးတဲ့အခါကျနိဗ္ဗာန်ပစာပိပတ်ဆရာတော့ဩဒီလိုမျိုးလို့အဲအဝိရုဒ္ဓတရားကိုထောင်လို့ရှိရဲ့ငြိမ်းချမ်းမှာပဲငြိမ်းချမ်းဖို့အတွက်ဖြစ်တယ်ဟုတ်တော့ပါနော်အဲ့ငင်းချမ်းဖို့ကိုရှေ့ရှုပြီးတကလားငင်းချမ်းဖို့ကိုမြင်ပြီးတကလားထောင်ရမယ်လို့ပြောတာမဟုတ်လားဗျာမှန်ပါဟောအဲ့လိုဆိုတဲ့အခါကျတော့အချက်၃ချက်ဗျာနော်မှန်ပါနံပါတ်၁ကလက်ငင်းရတော့မဆန့်ကျင်ဘူးမှန်ဘာလို့မဆန့်ကျင်တာလို့ဆိုတော့ဟောတရားကိုသိလို့မဆန့်ကျင်တာဟောဒါကတော့ဒုတိယတစ်ချက်ပေါ့နော်မှန်ပါအဲတရားသိပြီးတကလားမဆန့်ကျင်တာနဲ့ပြီးရောလားလို့ဆိုအမျိုးဟောပါအောင်နော်မှန်အမျိုးဟောပါလဲဆိုတော့ငင်းချမ်းဖို့သုံးချက်ပေါ့နော်အမျောကအနာကအတွက်အဲအတိယအတိတ်ကဒီဟုတ်တော့လားအခုမဆန့်ကျင်အောင်နေတာကပြစ်ဆုံးပါဟုတ်တော့လားနော်အဲသူကမေးလိုက်တယ်သို့မဟုတ်သူ့ကိုပြောလိုက်တယ်ဆိုလို့ရှိရဲ့ဒီပြစ်ဆုံးပါတဲ့ရတော့သူနဲ့ဒါမဆန့်ကျင်အောင်ပြောသူနဲ့မဆန့်ကျင်အောင်ဖြေပေါ့ဟုတ်တော့လားသူနဲ့မဆန့်ကျင်အောင်ပြုပေါ့သူနဲ့မဆန့်ကျင်တဲ့မျက်နှာအနေထားမျိုးကိုထားပေါ့ဟုတ်တော့လားဒါပြစ်ဆုံးပါနော်တမန်ပါဘာဖြစ်လို့အဲ့ဒီမဆန့်ကျင်တာထားရတာလို့ဆိုတော့ဆန့်ကျင်တာကမတရားဘူးလေတမန်ပါဩမဆန့်ကျင်တာကမှတရားတယ်လို့မသိရဲနဲ့မဆန့်ကျင်အောင်ထားတာမဟုတ်ဘူးဟုတ်နော်အဲ့ဒီမဆန့်ကျင်တာဟာတရားတယ်လို့ဆိုတာသိပြီးနောက်
ဒါမဆန့်ကျင်တာကိုသူကနင်ပြစ်တာလို့ဆိုရဲတယ်ဒါအတိတ်မဟုတ်လားမှန်ပါဗျာအဲ့ဒီမဆန့်ကျင်ရခေါင်းဘူးလို့ဆိုရဲဟာဟာမဆန့်ကျင်တာဟာတရားတယ်လို့ဆိုတာမျိုးသိလို့မဟုတ်ဟောတော့သိတာအတိတ်ကသိရမှာမဟုတ်လားမှန်ပါဗျာဩအတိတ်လည်းပါတယ်ဟုတ်တော့မဆန့်ကျင်တာမှအတိတ်လည်းပါရမယ်အတိတ်ပါနဲ့အတိတ်နဲ့မိစ္ဆုပါမဆန့်လည်းမဆန့်ကျင်ဘူးတရားတယ်လို့လည်းသိလေသိတဲ့အတွက်ဆန့်လည်းမဆန့်ကျင်ဘူးလို့ဆိုရင်ပြီးရောလားလို့မေးအနာဂတ်ကရှိအောင်အမျိုးရှိအောင်ပါဦးရှင်းပဲလို့ပြောပါလို့ဆိုတော့ငြိမ်းချဖို့ဟုတ်လို့ဟာတကယ်လို့ငါဆန့်ကျင်လိုက်လို့ရှိရင်မငြိမ်းချမ်းဖြစ်မှာကိုပေါ့နော်အဲဒါကြောင့်မလို့ဒါအာနိဗ္ဗာန်ဗဒာဝိပတ်ရနောပေါ့အနိဗ္ဗာန်ကိုဒါလည်းအရှိရှိပြီးကြတာပါตัวนี้ก็ปะสั่นจินดาแล้วตัวนี้ปะสั่นจินดาเนี่ยปะสั่นจินดาก็တော့ไปสุบอ่ะบางทีโลปะสั่นจินดาคือด่าเตียะโลมปะสั่นจินดาใช่มั้ยอ๋อด่าอติ่งหมดครับใช่มั้ยเตียะเลยสุดาอติ่งก็ไม่ติเลยเบลอลงไปแล้วติมาเลยเนาะใช่มั้ยครับอ๋อนิพพานะปะดาวิปัตติาเนาะอนาคตกูแล้วเว้ยตัวนี้โหงาสั่นจินเองโดจะปฏิบัติฤทธิ์ขึ้นมาบ่ปฏิบัติฤทธิ์ขึ้นมาบ่แล้วจะหมดโลมันยังไม่ชันน่ะฤทธิ์ขึ้นออกคือတော့ဟောตัวนี้ก็นาก็อเหมือนเนี่ยป่ะเนาะเออตะคู่หลุดได้หลุดได้แล้วเว้ยปิสุบันเนาะโหดดิใช่มั้ยปิสุบันโหดเลยมั้ยอติไม่ติไม่ป่าเว้ยเนี่ยอ๋อดิปิสุบันอติไม่ชื่อใช่มั้ยตะคาปิสุบันเนี่ยอติก็ติป่าฤทธิ์ตะคาตัวอนาคตกูไม่ติรู้เลยนะบาผิดมาแล้วไม่ติรู้เลยนะเนาะอติไม่ชื่อโหดเนาะตูเนี่ยเล่ใต้หลุกูเล่ใต้ใช่มั้ยตูเนี่ยหมี่เว้ยใต้หลุกูหมี่เว้ยใต้เว้ยอ๋อตูเนี่ยหมี่เว้ยใต้ตัวนี้หมี่เว้ยนี่ได้อ่ะအဲ့လိုလည်းပဲဟောဒီဝက်ဆိုက်ရင်တော့ဒီဝက်ကြီးသိရမှာပဲဟာဆိုတော့အမျိုးရှိရမှာမဟုတ်လားဒီဝက်ဆိုက်တာဟာဒီဝက်သိမ့်လို့ရတယ်ဟုတ်တယ်နော်အဲ့ဒီဝက်ဆိုက်တဲ့လူတိုင်းဟာဟုတ်တော့ပါနော်တကယ်တော့မြေပဲရဖို့ရတဲ့ဖြစ်တယ်ဒီမျိုးတွေဟာဒီဒီကြီးတဲ့မြုပ်လဲရပါမယ်ဟုတ်တယ်မျိုးတွေကိုမြေကြီးတဲ့မြုပ်လိုက်တာကတော့ပြီးစုပ်ပါမယ်နော်အဲ့ဒီပြီးစုပ်ပါဟာအတိတ်အပြီးတဲ့ဒီလိုမြုပ်လိုက်မှအပင်တွေပေါက်လာပြီးတော့အပြီးတွေပြီးတာဟုတ်တော့ပါနော်အဲ့ဒါအတိတ်ပြီနော်အဲ့ဒီအတိတ်ပြီလည်းပါတယ်ပြစ္ဆုတ်ပံဒီလည်းပါတယ်အနာဂတ်ဒီလည်းပါတယ်လူတယောက်လှုပ်တာလည်းလှုပ်တာလည်းဟာအဲ့ဒီလိုကာလ၃ခုလုံး၃ခုလုံးပါရတတ်ပါဟုတ်ပါနော်တကယ်လို့ကာလ၃ခုလုံး၃ခုလုံးမပါဘဲနဲ့လှုပ်ခဲ့လို့ရှိတယ်ဟုတ်နော်အဲ့ဒါကတော့သူများခိုက်တာလှုပ်တယ်လို့ဆိုလဲသူကအနာဂတ်မပါဘူးဟုတ်အတိတ်လည်းမပါဘူးဟုတ်နော်ပြစ္ဆုတ်ပံကတော့ခိုက်တာကိုဘယ်လိုကံနေနဲ့တော့လှုပ်တာပေါ့ဗျာနော်အဲ့လိုမျိုးလို့ဖြစ်တယ်ဆိုရဲအဲ့ဒါကတော့ဘာသာဘူးလို့ပြောရတာပါနော်။ဟုတ်ပါဘူး။ဟိုဗနစ်တော့ဆရာလေးတို့ရည်လောင်းကြတယ်။ဟုတ်နော်။ဟုတ်ပါဘူး။ဟိုတိပိတေကရည်လောင်းရင်းနဲ့ပါတခါတဲ့မြို့သားနေ။ဆရာလေးတိပိကဘာလို့ရည်လောင်းတာလဲ။ဟုတ်ပြောမေးတယ်။အဲ့လိုတည်းရည်လောင်းမှာမို့လို့လောင်းတာလို့ဟုတ်ဘူးလို့တကယ်တော့ဒီတိပိရည်လောင်းတာမှန်လားမမှန်လားလို့ဆိုတာဒီတိပိရဲ့ရှင်းတာဖြစ်လို့ဖြစ်လာမှဖြစ်တာမြင်ရပါလို့အဲပြောတာပေါ့နော်။အဲ့ဒီခါကျမှအစ်တေရေလောင်းလိုက်မယ်ကုန်းကျော်ကြီးဆိုတဲ့ခါကျတော့အပေါ်နေစီးခတ်တာသူ့အောင်ထဲကိုမဆုတ်ဘူးမြေကြီးကပါလာ ਉ ရတော့အဲတကယ်လို့သူ့ကိုဆွလိုက်ဟုတ်တော့ဆွလိုက်ပြီဆိုရင်တော့မြေပွားသွားပြီဆိုရင်တော့လောင်းလိုက်တဲ့ရေကအောက်ထဲကိုသူ့သွားမှာပေါ့လားအောက်ထဲသွားပြီလို့ဆိုရင်တော့မြစ်တရားအောက်ထဲမှာရှိရဆိုတော့မြစ်တရားတောက်အောင်ပါပေါ့တော့အဲအဲ့တော့ဒါဆရာလေးရေလောင်းနေအလုပ်ပါလို့အဲပြောလို့ရှိရင်တော့အမြင်မရှိဘဲနဲ့လုပ်တာဖြစ်တယ်တဲ့ဆိုတော့ဒီတို့ကလည်းဒါသူပြောပြရတာပေါ့နော်ပြောပြတဲ့အခါကျတော့သူလည်းပဲဒါဒီကြီးဖြားပြီးတော့ဒါဒီကိုအဲ့လိုပဲအဲဒီပုံမှာလောင်းလိုက်တယ်သူ့အပြင်ကိုလောင်းလိုက်တာပဲအဲဒီခါလည်းဘလောက်ကိုကောလောင်းလိုက်တာပဲတဲ့အဲဝိကျေတန်းကြီးလုပ်လို့ဖြစ်ပြီအဲ့ဒီလိုမျိုးလို့ပေါ့အတိတ်ပစ္စုပန်အနာကပေါ့နော်ဒီသုံးခုလုံးပါအောင်ကိုပဲဒီတော့နေပြီးတော့ဒါလုပ်ဖို့ရတယ်ဆိုတော့ဆရာဗျာသမ္မာပရိပါဒိနိယသုတ္တံနဲ့ခန္ဓာတကသမ္မာဟုတ်ခဲ့ပါဗျာနော်အဲ့ဒီကတာအဲ့ဒီကတာအတိုင်းခေါ်လို့ရတော့လည်းခဏပြီးတော့ပါပေါ့နော်သမ္မာတကယ်တော့ခင်ဗျားတို့ရဲ့ဘဝကိုသူကပြင်ပြနေတယ်နော်သမ္မာဘဝကိုပြင်ပြတဲ့အခါကျတော့ဟဲ့ဟုတ်တယ်တို့သူ့တော်နေတယ်သူ့နေပြီမယ်လို့လည်းပဲတို့ကလည်းစီးပြဲထားပြီးတော့နေတာမဟုတ်တာလည်းဆိုကြတော့သူကလည်းပဲတမျိုးဖောက်ကိုယ်လည်းတမျိုးဖောက်ဟုတ်တော့နော်သမ္မာအဲ့လင်မယားလည်းသူ့နေတာပဲနော်သမ္မာမိသားစုကလည်းစုနေတာပဲเนาะရရွာလည်းစုနေတာပဲမဟုတ်လားအဲအဲ့လိုဆိုတော့အဲ့ဒါကိုစုတာကိုစုပန်းတော့မသိရင်တော့ပို့ဆိုတာပေါ့เนาะစုပန်းမသိဘူးလို့ဆိုတော့ရရွာဆိုရင်တော့တိန်နဲ့တိန်ဟာစုတယ်လို့မဖြစ်ဘူးเนาะအဲဟိုကတို့ကသူနေတာတို့ကလည်းတို့ကတို့နေမှာပေါ့နဲ့ဆိုတာမျိုးလို့ပေါ့တော့အဲ့ဒါမျိုးဖြစ်တယ်ပေါ့เนา
တကယ်တည်းကတော့တရားရဲစွနေပြီဆိုမှတော့ကြည့်ကြပါဘောနော်ကြည့်ကြတယ်လို့ဆိုတာခုနကပြောခဲ့တဲ့အစီကံကလနာလေးဟာဘယ်လိုရှိတာလဲဆိုတာမျိုးပေါ့ရွတ်တလေးကတော့အတော်ကြီးကြည့်တယ်လို့ဖြစ်တာပေါ့ဥပမာတစ်ခုငယ်အိုးကျော်ရဲ့အတမီနဲ့ဘေယသားတယောက်နဲ့မင်္ဂလာဆောင်တယ်ဆိုရင်ရတ္တူရွာသားတွေဖြစ်တယ်အမျိုးသမီးတွေကဘာလို့ကြမယ်အတမီချက်ကြမယ်အဆက်ရှိရပေါ့နော်အမျိုးသားတွေကချက်ကြမယ်ဘသူတွေကတော့တခါလဲပြုစုအဲ့ဒါဆောင်လုပ်ကြမယ်သူ့ရွာတလေကြီးကတော့ရှိတယ်နော်တမန်အဲ့ဒါတကယ်တော့အီကန်လို့ကြနော်အဲ့ဒါအဲ့ဒီအီကန်ကလည်းအီကန်လို့မထင်ဘူးဒလေမို့လို့တာမလို့တာနဲ့လို့ကိုသွားလုပ်ဘယ်လိုပြောရမှာပေါ့နော်အဲဥပမာဆရာလေးဆိုတော့ဆရာလေးတို့လက်ပါတာမှာဓာတုအပြိုဖြစ်နေလည်းနေခဲ့တာပဲပေါ့နော်နေခဲ့တယ်ဆိုတော့အသက်20ကျပါသူဒီလားရှင်ဟုတ်တာလို့ပြောခါတော့အပြိုဖြစ်နေနေခဲ့ပြီမလို့ဟောအဲ့ဒီလိုလုပ်ငန်းတွေကိုတိတ်မဝင်ခဲ့ဘူးလို့ပြောပါဆိုနော်တိတ်မဝင်ခဲ့တဲ့ခါကျတော့အဲ့ဒီအလေးထားလည်းမသိဘူးလို့ပြောကြဆိုနော်သူတို့ရဲ့အလေးပေါ့ဗျာအလေးဆိုတာဟာစီကံပါပဲဗျာအဲ့ဒီအချိန်ကို delay လောက်တယ်မထားပဲနဲ့တကယ်ကိုတိတိကျင့်ကျင့်သိရှိတာလေးကိုမြင်ရအောင်ကတော့ကိုယ်ကနေလေ့လာဖို့လိုတာပေါ့နော် delay ဆိုတာထုံးလေးပါပဲဗျာနော်ထုံးဆိုတာတော့လုံနေချအလေးထားကိုထုံးပြောတာပဲနော်အဲ့ဒါအဲ့လိုမျိုးဟာတကယ်စီးတိုင်းလောက်တာပဲဟုတ်လားအသာချရင်လည်းအဲ့လိုပဲသိရှိတာပဲနော်အဲ့လိုပဲဒါမင်္ဂလာဆောင်လည်းသိရှိတာပဲအဲ့လိုအိမ်ထဲမှာနေနေလည်းသိရှိတာပဲနော်အဲ့လိုမျိုးလိုစီးရှိတာဖြစ်တယ်ဆိုရယ်အဲ့ဒီစီးတွေကိုမြောင်းကိုကြည့်ရမယ်ဗျာနော်အဲ့ကျုပ်ကိုတဘာဝရာတွေလှုပ်ပြီးသာသာလောက်ဆိုတော့မန္တလေးရဲ့တိုင်းတာနာရေးမှုလို့ဆိုတဲ့သူတွေကတည်းကလည်းကျုပ်စီကိုလာတွေ့တာကျုပ်ကိုဘယ်လိုအရေးယူရမလဲလို့ဆိုတာအတွက်လေ့လာလာတာပေါ့နော်အဲ့တော့ဆရာတို့ကျုပ်ကိုဖမ်းဖို့သိမှုကြတယ်နော်လို့ကျုပ်ကလည်းပြောတယ်ပေါ့ဗျာဒါဘာလို့လဲဆိုတော့ကျုပ်ကဖမ်းလို့ကျုပ်ကိုဖမ်းလို့မရဘူးကြားဘာလို့ကမ်းလို့မရတာလို့ဆိုကျုပ်ကလွတ်လပ်တယ်သူကြားအဲပြောရတာပေါ့လေဒါတမန်ပါဘယ်ဘယ်လိုလွတ်လပ်လို့လဲလို့မေးလို့ရှင်တော့ဥပမာတစ်ခုညာလို့လွတ်လပ်တာကိုပြောမယ်ဆိုရင်တော့ကျုပ်ဒီ channel မှာနေနေတယ်လို့အေကကျဲတယ်အဲ့ channel ဒီ channel လည်းပိုင်ရှင်ရှိတယ်ဗျာပိုင်ရှင်ရှိတာဖြစ်တဲ့အတွက်အဲ့ဒီပိုင်ရှင်ရဲ့မကြိုက်မနှစ်သက်တဲ့အရာတွေကိုသွားနေပြီးတော့စီးစင်နေသူ့စိတ်ထဲမှာရှိနေတယ်လို့အဲ့ဒီစီးကိုကျုပ်ကသိတယ်ဗျာဘာဒီတဲမှာလာပြီးကြလားအရက်သေးတော့နေမယ်ခါရဲအပြိဓာရီဘာဒီခေါ်လာပြီးတော့ဒီမှာလာပြီးတော့အိတ်ကျနေမယ်ဆိုရင်ဓာတုကြိုက်ဘူးအဲ့တော့မလုပ်ရဘူးပေါ့နော်အဲ့ဒီချာမှာစီးရှိတယ်ဗျာဒီချာပိုင်ရှင်ကနေထားထားတဲ့စီးကိုသူကသိတယ်ဗျာအဲ့ဒီစီးသိုံတမကပဲအဲ့ဒီစီးနဲ့ညီညွတ်တယ်သူကလိုက်နာတယ်ဗျာအလိုက်နာတဲ့အတွက်ကျုပ်နဲ့အဲ့ဒီစီးနဲ့လည်းညီညွတ်တယ်ဆိုတော့ဒီချာရှင်ကနေပြီးတော့ကျုပ်ကိုဘယ်လိုမှမတိပတ်ခတ်လို့ရှာရှိဘူးဗျာအဲအဲ့လိုမျိုးလေးဖြစ်နေတဲ့သူကဒီ channel မှာလွတ်လပ်လာနေလို့ရတယ်ဗျာလို့ဟောသူပြောရတာပေါ့နော်ကျေကျော်ဒီရွာမှာနေတယ်ဗျာလို့ဒီရွာမှာလည်းစီးကြည့်တာပဲဗျာလို့ဒီရွာရဲ့ထုံးစံဘယ်ဟာလို့မကြိုက်ဘူးဘယ်ဟာမလို့မကြိုက်ဘူးနဲ့ဆိုတာမျိုးပေါ့လို့အဲ့ဒီစီးလည်းကျေကျော်သိတယ်ဗျာလို့အဲ့ဒီစီးနဲ့လည်းညီညွတ်နေတာဖြစ်တယ်ဗျာလို့ဟောအဲ့ဒီစီးနဲ့ညီညွတ်နေတာဖြစ်တယ်ဒီရွာလူရတယ်ဗျာသူကလွတ်လပ်ခင်ပေးထားတာပေါ့လို့တော့ဒီနေမှာနေနေတယ်ဗျာလို့ဒိန်ကြီးနေမှာနေနေတယ်လို့ဒိန်ကြီးနေမှာလည်းစီးစီရပဲလို့ဒီနေတဲ့နေတဲ့သူတွေရှိတော့ဘာလို့อ่ะဘာလို့อ่ะလို့အဲ့ဒါကျုပ်ကတီးလဲတီးတယ်ဗျာတီးရုံတမကောလဲလဲလိုက်နာတယ်ဗျာလိုက်နာရုံတမကောကြီးလဲနေပြီဗျာလို့အဲ့လိုတော့လည်းဒိန်ကြီးနေကကျုပ်ပါလို့ဗျာအဲ့လိုနိုင်ငံတော်လည်းအဲ့တိုင်းပါဗျာအဲ့တော့လွတ်လပ်တယ်ဆိုတာစီးသိပြီဆိုတာစီးနေညီနေအောင်နေနိုင်တဲ့သူကလွတ်လပ်တာပဲဗျာအဲ့လိုဖြစ်တဲ့အတွက်ကျုပ်ကဒီနိုင်ငံမှာနေနေတာဆိုဒီနိုင်ငံရဲ့စီးနေပြီးနေတာဖြစ်တဲ့အတွက်ကျုပ်ကိုရတော့ဖမ်းလို့မရဘူးရတော့လို့ဟောအဲ့လိုပြောရတာပေါ့လေသူလည်းရည်ရတာပေါ့ဗျာရည်ကြတာပေါ့ပြုံးကြတာပေါ့ဒါတကယ်တော့ကျုပ်ကဒါအမြင်နဲ့အတိပေါ်ပြောပြတာလေပြုတော့လည်းပဲပြိမဲ့ကမဲ့လုံးတာပါမဟုတ်တာဟုတ်လားတမန်ပါဒီတော့ကဒါအရင်ထွက်လိုက်တာကြီးရတော့ဒါပြောလို့ဆိုရင်တော့အမျော်လင့်တဲ့လောက်ရကြီးပေါ့အမျော်လင့်တဲ့လောက်ရကြီးပြည့်မယ်နိုင်ငံတော်ဒီဥတွေမှာလွတ်လပ်စွာပိုးကွယ်ခွင့်လွတ်လပ်စွာနေထိုင်ခွင့်စာရအခြေခံဥတွေမှာတို့တို့ဒီတိုင်းပြည်ထဲနေတဲ့သူပြေးထားတာရဲ့တို့တို့သိနေတာပဲဗျာနော်ဟောတိတော့ကိုကကိုလို့ရှင်လို့လုပ်လိုက်တယ်ဟုတ်တော့ဒါဒီကိုကွယ်တာလည်းပဲအဲတို့ဒီဗုဒ္ဓဘာသာကိုခြေခံဝါဒကိုကွယ်တယ်လို့တို့ကိုကိုကွယ်ဘူးတို့ကိုတို့သိတယ်လို့ကိုကွယ်မယ်လို့ဆိုတာနေလိုက်တာပေါ့ဗျာဟောအဲ့လိုဆိုတို့ဘာလုပ်လို့မရ
တကယ်လုံးလို့မရတာကြာတော့တမန်ကြီးအဲ့တော့ဆိုလိုတာကတော့ကြည့်တကယ်သိပြီးရင်ဟုတ်တော့တကယ်တရားအောင်တရားနေတဲ့တရားဥပဒေစိုးဖို့နေတဲ့နိုင်ငံဆိုရင်ဘာလို့လို့မရလွတ်လပ်တယ်တမန်ဘယ်လိုပြောရမှာပေါ့တော့အဲ့အဲ့ဒါကြောင့်မို့လို့ခုပြောနေရတဲ့ရှည်တော့ပါပြီသိရှည်တော့ပါပြီတကယ်ကတော့ခင်ဗျားတို့ဘာအတွက်ပြောနေရလဲစီးလေးနဲ့နေကြပါတမန်ပါကြည့်တော့သူ့ဘာသာသူအော်တိုပစ်တစ်ရှိနေတာမထားပါနဲ့ပြည့်စုံစွာခပ်ပညာပြီးထားကြပါပေါ့နော်တို့အိမ်ကဒီကြည့်ကြည့်ကြည့်နေရပါတို့လင်မယားဒီကြည့်ကြည့်ကြည့်နေမြန်မာတို့မိသားစုကဒီကြည့်ကြည့်ကြည့်နေတယ်ယက်တီယာမှာဟုတ်တယ်မလားနော်အဲဒီလိုမျိုးကလေးကိုတင်ပြီးတင်ရတဲ့ဒီကြည့်ကြည့်ကြည့်ကိုဘယ်ဟာမကျေနပ်ဘူးဟုတ်တယ်နော်အဲဘယ်ဟာတော့ကျေနပ်ရတော့လိုက်နေမှာအကုန်လုံးလိုက်နေမှာဟုတ်ပြီတို့လိုက်နေကြတယ်တတိပြုတာနော်တမန်ပါဟောပြုတ်ပြီးသွားပြီဆိုတော့တကယ်လို့အဲ့ဒီကြီးကသူတခုလုံးပြီဆိုရင်ဒီကြီးကလွန်နေပြီလားအဲ့ဒါလိုလေးပြောလိုက်ဩဟုတ်သားပဲအဲကျွန်တော်ပြင်ပါမယ်ဟောကျွန်မပြင်ပါမယ်ဖြစ်လာပါမဟုတ်လားဗျာတမန်ပါအဲ့လိုဆိုရင်ဝိရောဓိစကားဝိရုဒ္ဓစကားဖြစ်ပါမလားမဖြစ်ပါဘူးဗျာဝိရုဒ္ဓအမှုလည်းမရှိဘူးဟုတ်တယ်မဒီကြီးလုံးလုံးလို့ရိုက်သွားဆိုတော့လည်းလဲလို့မရဘူးနော်တမန်ပါအဲဒီကြီးလုံးလုံးလို့အာမျက်နှာလွှဲသွားတယ်ဆိုလည်းလွှဲလို့လည်းမရဘူးဖြစ်မှာတော့တမန်ပါအဲလိုဆိုတဲ့အခါကျတော့အဲဝဆတာရဲ့မနတာရဲ့ကာမှုနာရဲ့ဒီသုံးခုလုံးဟာအောက်ယောက်ကဖြစ်နေပေါ့ရနော်ဒီအောက်ယောက်ကဒီတိုင်းတိုင်းတစ်ခါဒီစီးလေးတဲ့ပြတာပေါ့ပဲနဲ့ဒါရဲ့ဆောင်ထားရမှာဒါတို့လူဆောင်မဲ့အားလို့ပြတာဆိုတော့ကာမတံမှာဟုတ်ကဲ့အဲဒါဟောရမို့လို့ညာအဲဝိသိတ်တော်ပါတော့အဲအဲ့လိုဖြစ်တဲ့ပဲဒါအတိတ်လည်းပြီးတယ်ဟုတ်လားအနာကလည်းပြီးတယ်ဟောဒီလိုနေမှငါတို့ဒီအရာရေးချမ်းပါဘူးဟုတ်ကဲ့နော်ကျေးပါဗျာဒါလို့ဆိုတော့ဒါအတိတ်နာကပြီးဆုံးပါလုံးခုလုံးနဲ့ရှင်းပြတာကဒီကြည့်ကိုကျေးဇူးအနေနဲ့တော့ဒါအဲ့နာချမ်းပါနော်ကျေးပါဗျာတကယ်တော့ဒီတရားကိုဒီကသာလေးကိုရုပ်ပြီးဒီလိုလေးပြောလိုက်ရင်တော့ဘာကြည့်မှလဲပေါ့တကယ်လူဝါကိုအဲ့လိုချပြီးတော့ရှင်းနိုင်ချပါစေလို့ပြောပါတော့ကျေးပါဗျာအဲ့လိုကြည့်ရင်တော့တကယ်ကိုဒီတရားလည်းတော့ဝင်မှာဟုတ်လားတကယ်ကိုဒီတရားကိုနားကြားကြရတယ်ဆိုရင်လည်းအကျိုးများကြမှာမဟုတ်လားပါပါပါတမန်ပါဘုရားကဲဒီလိုအကျိုးများမှာကိုသိပြီးတော့ဝါတာဆောင်ကြပါစေပေါ့နော်ဝါတာလည်းထိမ့်မှဖြစ်နေသုံးချိန်လောက်ဒါလေးခေါ်ပြကြပါဗျာသာသာသာ